ယခုဆွေးနွေးပွဲအစီအစဉ်ရာ group discussion ဝိုင်းဖွဲ့ဆွေးနွေးပွဲ session 1အနေနဲ့ social media today ခေါင်းစဉ်နဲ့ဝိုင်းဖွဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ဒီဆွေးနွေးပွဲအစီအစဉ်မှာတော့ moderator ဖြစ်ဒေါက်တာထွန်းသူရသက် joint secretary of MCF ကတာဝန်ယူဆောင်ရွက်သွားမှာဖြစ်ပါတယ်ဒေါက်တာထွန်းသူရသက်ဟာစီမင်းထက်သူကြောက်နေရပြီပါရင်လေးစားစွာဖိတ်ခေါ်ရပါတယ်ရှင် panelist များအနေနဲ့ဥရာဗီ executive committee MCPA ကိုလည်းဖိတ်ခေါ်ရပါတယ်ဥမြင့်ကျော်သူ CTO My Play Company Limited ကိုလည်းစီမင်းထက်သူကြောက်ပါရန်ဖိတ်ခေါ်ရပါတယ်ရှင်နောက်တစ်ဦးအနေနဲ့ဥညီလင်းဆက် Founder of 3X VIVR Virtual Reality Production ကိုဖိတ်ခေါ်ရပါတယ်ဒီ session မှာဆိုလို့ရှိရင်တော့ဝိုင်းဖွဲ့ဆွေးနွေးပွဲအနေနဲ့ social media today ဆိုတဲ့ခေါင်းစဉ်ကိုဝိုင်းဖွဲ့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ရှင်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့စကားဝိုင်းလေးပေါ့နော်ဆွေးနွေးတဲ့စကားဝိုင်းလေးမှာပြောမယ့်ခေါင်းစဉ်ကတော့ social media today in other words ကျွန်တော်တို့ဒီလက်ရှိ social media ရဲ့ current statuscurrent situation ကြောင်းကိုကျွန်တော်ရဲ့ distinguished panelist ကျွန်တော်ထည့်အသက်ငယ်ပေမဲ့လေးစားရတဲ့ညီလေးတို့အောင်နဲ့ကျွန်တော်တို့เนาะဒီစကြင်ပါတယ်အဲ့တော့ပထမဆုံး first round နေနဲ့ကျွန်တော်တို့ဒီကျွန်တော်တို့ဒီ distinguished panelist တယောက်ချင်းစီကိုမိတ်ဆက်ဖို့ပေါ့နော် maybe about 3 minutes တော့ကျွန်တော်မိတ်ဆက်ဖို့เนาะကျွန်တော် maybe ဟိုဘက်ကကိုညီလေးဆက်ကစပြီးတော့မိတ်ဆက်ဆရာတော့မလိုပါဘူးအားလုံးက online social media sales ဆိုတော့ကျွန်တော်နောက်မိတ်ဆက်ဖို့ပြောပြပါ Okay ကျွန်တော်နာမည်ကညီလင်းဆက်ပါကျွန်တော်တို့ကဒီဘက်မှာတော့လောလောဆယ်မှာတော့ဒီမြန်မာနိုင်ငံကွန်ပျူတာပညာရှင်များအသင်းနဲ့လည်းအရင်တော့ကဟို EC member တယောက်ဟောင်းတယောက်ပါအခုတော့ကျွန်တော်က 3X VIVR ဆိုတဲ့ Virtual Reality Augmented Reality ပေါ့ Mixed Reality ဒီလိုမျိုးဥစားရင်းနဲ့နှီးပညာ company တခုကိုထောင်ပြီးတော့လုပ်ငန်းလုပ်ကိုင်နေပါတယ်ခင်ဗျကျွန်တော်ကတော့အမြင့်ကျော်သူပါကျွန်တော်ကတော့ဒီမြန်မာမှာဒီ game နေမြန်မာ game နေပတ်သက်ပြီးကျွန်တော်စပြီးရေးခဲ့သူတယောက်ပေါ့နော်အခုလည်းဒီရန်ကုန် MCPA မှာကျွန်တော် EC တယောက်အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ဟောမင်္ဂလာပါကျွန်တော်နာမည် Ravi ပါလက်ရှိကျွန်တော်မြန်မာ computer ပညာရှင်အသင်းရဲ့ EC တူဖြစ်ပါတယ်ဆိုတော့ကျွန်တော် online နဲ့ပတ်သက်ရင်တော့ကျွန်တော်တို့ internet စာရကြရကျွန်တော်တို့community building ကိုအဓိကထားပြီးလုပ်ခဲ့ပါတယ်ဆိုတော့ IRC ခေတ်ကနေစပြီးတော့ပေါ့နော်နောက်ပိုင်း online forum တွေခေတ်ဆားလာတဲ့အခါမှာကျွန်တော်တို့အဓိကတော့မြန်မာ IT pro ဆိုတဲ့ community တစ်ခုကိုကျွန်တော်တို့ lead လုပ်ခဲ့ပါတယ်လက်ရှိကျွန်တော်လူငယ်တွေနဲ့ဟို community လေးတွေ build လုပ်ထားရှိပါတယ် professionally တော့ကျွန်တော် software development လုပ်ပါတယ် software as a service ကိုအဓိကဦးစားပေးပြီးလုပ်ပါတယ်လက်ရှိ currentsocial media နဲ့ပတ်သက်တဲ့ပွဲတွေမှာတော့ကျွန်တော်တို့ဟိုဖြစ်စေခြင်းနဲ့ပုံစံလေးတွေဖြစ်နေတဲ့ပုံစံလေးတွေကိုတော့အမြဲတမ်းပြောပြပါတယ်။ကဲကျွန်တော်တို့နိုင်ငံမှာ social media လို့ပြောတဲ့အခါမှာအသုံးများတာတော့ Facebook ပေါ့နော်။နောက်တစ်ခုကျွန်တော်တို့သုံးကြတာ LinkedIn ဆိုတဲ့ professional networking social media platform တခုရှိမယ်။ Twitter ဆိုတခြားကျွန်တော်တို့platform တွေကြတော့အသုံးနေသေးတယ်။လူငယ်တွေကနောက်ပိုင်းမှာ Snapchat တို့သုံးလာကြတာတွေ့တယ်ပေါ့နော်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ social media ဆိုတော့အဓိကတော့ socialization ဆိုတဲ့ purpose ပေါ့နော်လူမှုဆက်ဆံရေးမှာအသုံးပြုတဲ့ platform တစ်ခုနေနဲ့စခဲ့ပြီးမြင်ကျွန်တော်နောက်ပိုင်းတွေ့ရတာပညာရေးပေါ့နော် education commerce စီးပွားရေးလုပ်ငန်းတွေလုပ်တဲ့အခါမှာဒီမှာကပဲနေအချို့နေရာတွေမှာကျွန်တော်တို့တွေ့ရတာနည်းနည်းအဆုံးရောက်လာတဲ့เนาะဒါဆရာကြီးတည်းခုနကပြောသွားတာရှိတယ်เนาะကျွန်တော်တို့ cyber bullying တွေတွေ့လာတယ်เนาะ online မှာများတဲ့သူကနည်းတဲ့လူစုတွေကိုနိုင်ကျင့်တဲ့အပိုင်းတွေ harassment တွေတယောက်တယောက်เนาะဒီတိုက်ခိုက်တဲ့ဟာမျိုးတွေเนาะကျွန်တော်တို့ flaming နေပေါ့เนาะရံဖြစ်အောင် hate speech တွေတွေ့ရတယ်ပေါ့เนาะအဲ့တော့ဒီနေ့မြန်မာနိုင်ငံအခြေအနေเนาะ today context မှာကျွန်တော်တို့က social media ရဲ့အနေအထားကိုပေါ့เนาะကျွန်တော်တို့အခုဥဆောင်ဆွေးနွေးမဲ့ panelist အနေတွေအနေနဲ့ပေါ့ကျွန်တော်တို့နည်းနည်းလေး update လုပ်ပေးပါ။အဲ့တော့ Corevi နဲ့စစီချင်ပါတယ် Corevi ကတော့ data statistics တွေပိုင်တဲ့အတွက်ပေါ့เนาะ open data ဒီပတ်တဲ့ကောင်းဆောင်တယောက်ဖြစ်တဲ့အတွက်လက်ရှိ social media သုံးပြတဲ့လူတွေရဲ့ data ဘယ်လောက်ရှိလဲ statistics ဘယ်လောက်ရှိလဲအများစုကခုနကပြောတဲ့ socialization main purpose က
ကိုကြော်ပြီးတော့အကျိုးပြုစေတဲ့ education တို့ commerce တို့ digital marketing တို့တုံးကြတာဘယ်လောက်များလာကြလဲနောက်တစ်ခုတစ်ဖက်ကလည်းကျွန်တော်တို့မဖြစ်တဲ့နဲ့ဘာလို့ဒီ hate speech တွေ cyber bullying တွေ online harassment တွေဒါမျိုးဟာတွေတုံးကြတာကျွန်တော်တို့ဘယ်လိုမျိုးရှိလဲလက်ရှိအနေအထားလေးကိုပညာရှင်တွေနဲ့သုံးသပ်ပေးဖို့ပြောပြပါပထမဆုံးတော့ကျွန်တော်တို့ worldwide ဆားလို့ရှိရင်တော့ Facebook ရဲ့ဒီ usage trend က2 billion ကိုကျော်သွားပြီပေါ့နော် 3 billion နီးနီးလောက်ကိုသူကသွားနေပြီပေါ့ဆိုဒီ Facebook ကိုကျွန်တော်တို့ကမြန်မာလို့ပြောတဲ့ခါမှာလည်းဟိုလူမှုကွန်ရက်လို့ပြောတယ် Facebook ကို၌ကလည်းလူမှုကွန်ရက်လို့ပဲပြောတယ်ပေါ့နော်သူဒီတကယ်တမ်းဘာလဲဆိုတော့ကျွန်တော်တို့ဒီအပြင်မှာရှိနေတဲ့လူနေမှုဘဝအပြင်မှာရှိနေတဲ့ society ကိုcyber ဘောရောက်လာပြီးတော့ဖြစ်လာတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်တို့ Facebook လို့ social media မျိုးကိုချိမုံတစ်ခုလို့ပဲမြင်ပါတယ်ဆိုတော့ချိမုံတစ်ခုလို့မြင်နေဆိုတော့ကျွန်တော်တို့အပြင်မှာ bullying မရှိဘူးလားရှိပါတယ်အပြင်မှာ harassment မရှိဘူးလားဆိုတော့ရှိပါတယ်ဆိုတော့အပြင်မှာရှိနေတဲ့ bullying harassment တွေကလည်း online ပေါ်မှာလည်းပြန်တော့ရောက်လာမှာပဲဆိုတော့အပြင်မှာဒီလိုမျိုးပွဲတွေပေါ့နော်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ learning လုပ်တယ် seminar တွေလုပ်တယ် training တွေလုပ်တယ်အဲ့အရာအလုံးကိုသူကရှောင်ပြန်ဟတ်စီတဲ့ platform တစ်ခုတော့ဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာ Facebook လက်ထဲမှာနည်းပညာတွေအများကြီးရှိတယ်ဒီဟာကိုဘယ်လိုပြန်ပွားအောင်လုပ်မလဲလူတွေလက်ထဲကိုဘယ်လိုရောက်အောင်လုပ်မလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ amplification လို့ခေါ်တာပေါ့နော်ဒီလူတင်လိုက်တဲ့ဟာလေးတွေကအများကြီးပြန်သွားလို့ရှိရင်ဘယ်လောက်ထိပြန်သွားမလဲပေါ့ဆိုတော့ဒီနေ့အချိန်မှာ data statistics အရာပြောမယ်ဆိုလို့ရှိရင်တော့ရန်ကုန်တစ်ခုတည်းကိုပြောရင်တော့မှFacebook မှာကျွန်တော်တို့ကြည့်လိုက်လို့ရှိရင် 4.5 million users က online ရှိနေပြီပေါ့နော်ဆိုတော့ရန်ကုန်တစ်ခုလုံးရဲ့ဟိုဟာ 7 million ရှိတဲ့အခါမှာ 4.5 online ရှိနေပြီဆိုလို့ရှိရင်ကျွန်တော်တို့ကတကယ်ကလေးလေးတွေလည်းဖယ်လိုက်မယ်တို့ရောအသက်ကြီးတဲ့လူတွေလည်းဖယ်လိုက်မယ်ဆိုလို့ရှိရင်အားလုံးနည်းနည်းလုံးဝဒီ online platform ပေါ်ရောက်လာပြီပေါ့အဲ့လိုမျိုး online platform ပေါ်မှာရောက်လာတဲ့အခါမှာကျွန်တော်တို့ငကိုကမလိုလားအပ်တဲ့ဟိုအဖြစ်ရက်တီးလဲရှိတာပဲကောင်းချိုးတွေလည်းအများတန်းရှိတာပဲဒီလို events တွေအခု live လုပ်လို့ရတဲ့ technologies မျိုးတွေရှိတယ်ဒါပေမဲ့ hate speech လို့ဟာမျိုးရဲ့ထူးခြားချက်ကကျွန်တော်တို့ share လုပ်ခြင်းနဲ့ sender အများတန်းပုံများတယ်ဟာဒါလေးကိုတွေးလိုက်တဲ့ share လုပ်မိတယ်ဆိုတော့အဲ့ tools တွေကိုသုံးရတဲ့အခါမှာကျွန်တော်တို့ဟိုသတိထားရမှာလေးတွေရှိတယ်ပေါ့နော်ဒီဟာလေးတစ်ခုကိုကောက်ပြီး share လိုက်လို့ရှိရင်အရင်တော့မှားပါတယ်ဆိုရယ် comment နဲ့ကျွန်တော်တို့သွား share တယ်ဒါပေမဲ့အဲ့ comment ကို Facebook ကအောက်ကိုထိုးချလိုက်တယ်။ဒီဟာကြီးကိုအပေါ်ကိုဆွဲတင်လိုက်တယ်။ဆိုတော့ဒီ news feed algorithm ဘယ်လိုအလုပ်လုပ်လဲဆိုတာကိုလည်းကျွန်တော်တို့အားလုံးကစပြီးတော့သိဖို့လိုအပ်လာပြီပေါ့။ဆိုတော့နောက်ဆုံးတော့ဒီ data state အကြောင်းဘလောက်ပဲပြောပြောလူတိုင်းလူတိုင်းမှာဟို limited ဖြစ်တဲ့ဟာသူ့ရဲ့အချိန်လေးပဲ။ကျွန်တော်တရက်ကို Facebook တစ်နာရီအချိန်ကြီးနိုင်တယ်။၄နာရီအချိန်ကြီးနိုင်တယ်။၆နာရီအချိန်ကြီးနိုင်တယ်။ဆိုတော့အဲ့ဒီအချိန်ကိုကျွန်တော်တို့ကဆွဲချလို့ရမယ်ဆိုလို့ရှိရင်အကျိုးကျေးဇူးအများကြီးရှိတယ်ဆိုတော့ဆွဲချလို့ကမရဘူးဟောဆိုဆရာကြီးပြောလို့ addicted တာကျွန်တော်တို့အားလုံးဖြစ်နေရပါတော့အဲ့ဆိုလို့ရှိရင်ဆွဲမချဘဲနဲ့ဟိုကျွန်တော်တို့ဖြစ်ချင်တဲ့ image ကျွန်တော်တို့ဖြစ်ချင်တဲ့ဟာကိုများများတင်ပြီးတော့များများ post လုပ်သွားလို့ရှိရင်ဒီ hate speech handling ကအများကြီးနေသွားမယ်နောက်တစ်ခုကျွန်တော်တို့အများနဲ့မသိဘူးဖြစ်နေတဲ့ဟာပေါ့နော် Facebook မှာ community standard ဆိုပြီးတော့ဟိုတတ်မှတ်ထားတာလေးရှိရဲ့အဲ့တမတ်ချက်နဲ့မညီလို့ရှင်ကျွန်တော်တို့ report လုပ်လို့ရတယ်ဆိုတော့တခုခုတက်လာလို့ရှင်မလိုလားတဲ့ content တက်လာလို့ရှင်ကျွန်တော်တို့ report ထူတယ်ဆိုတော့ခက်စားပါတယ်ဟို report wine ထူလိုက်တယ်ပေါ့နော်ဒါနဲ့အဲ့လိုထူလိုက်တဲ့အချိန်မှာလဲကျွန်တော်တို့ကထူပုံထူပြီးပေါ့နော် report လောက်ပုံလုံးပြီးဟိုလိုအပ်တယ်ကျွန်တော်တို့ကဒါဟို hate speech လို့ပြောလိုက်လို့ရှင်ဟိုဘက်က hate speech လို့မမြင်လို့ရှင်ဒီ content ကို remove လုပ်ချင်မှလုပ်မှာ။ဟုတ်တေးသေးချာချာလေးပြန်သုံးသပ်ပါ။ hate speech လို့မပြောဘဲနဲ့ကျွန်တော်ရဲ့ပုံကိုသူသုံးနေသည်တိကျတဲ့ဟို category လေးရှိတယ်။အဲဒါဒီ religious conflict ဖြစ်တယ်လို့တိကျတဲ့ category လေးရှိတယ်။အဲ့လိုမျိုးတင်းတော်အမှန်ကန်တဲ့ category နဲ့ report လုပ်လိုက်လို့ရှိရင်ကျွန်တော်တို့ report လုပ်တဲ့ activity စလည်းအများကြီးဟိုထိရောက်တယ်ပေါ့။နောက်တစ်ခုက reporter ရဲ့ reputation ဆိုကိုကအမြဲတမ်းမှန်ကန်တဲ့ဟာကိုပဲ report လုံနေရဲဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook ကကျွန်တော်ကိုဘယ်လိုလူလဲလို့မြင်တဲ့ဟာမှာတိုးတက်လာတယ်။ကိုကမဟုတ်ဖဲနဲ့အများကြီး report လုပ်နေလို့ရှိရင်ကိုယ့်ရဲ့ report ရဲ့ value ကကျလာတယ်။ဆိုတော့ကိုယ့်ရဲ့ friend network ရဲ့ reputation ဆို reputation ကိုလည်းသူက algorithm နဲ့တွက်တယ်ပေါ့နော် Facebook ကအစအစအရာ data ကိုပဲအများကြီးအားကိုးတယ်။ဆိုတော့ကျွန်တော်တို့ဘယ်သူ့ကို friend အဖြစ်ထားတယ်ရအစဒ
ဘယ်သူနဲ့ conversation လုပ်တယ်ဟာအစကျွန်တော်ရဲ့ reputation index ဟာတောက်လျှောက်တက်နေတာပေါ့ဒီဟာလေးကိုအမြဲတမ်းကြည့်ပြီးတော့ကျွန်တော်တို့ထိန်းထားမယ်ဆိုလို့ရှိရင်ကျွန်တော်တို့တကယ်ဟို data ဘိုင်းဆိုင်ရာနေပေါ့နော်တာဝန်ရှိတဲ့ data ပိုင်းဆိုင်တော်သူလို့ Facebook ကစပြီးမြင်လာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီဟာတွေအားလုံးပေါ့နော်အများကြီးကာကွယ်လို့ရပါတယ်ဟိုကိုရေဗီပြောတော့တဲ့အထက်မှာကျွန်တော်စိတ်ဝင်စားတာ mirror reflection ပေါ့နော်ဒီsocial media ဆိုတာကို society ကို community ရဲ့ mirror reflection လို့ပြောသွားတယ်ပေါ့နော်အဲ့ဒီမှာခုနဆရာကြီးပြောသွားတာလည်းကျွန်တော်ကြားလိုက်တာဒီ Facebook ဆိုတာနည်းပညာမဟုတ်ဘူး sociology နဲ့ psychology လို့ပြောသွားတယ်အဲ့ဒီမှာကျွန်တော် interesting ဖြစ်စေတာပေါ့နော်ဒီအရင်ယဉ်ကျေးတဲ့လူမျိုးဘာသာအတိုင်းဝိုင်းပေါ့နော်ဘာသာအားလုံးပါတဲ့အတိုင်းဝိုင်းနေပြီးတော့ဘာကြောင့်တစ်ခါတလေမှာဒီ moment of madness ပေါ့နော်အမှားလုပ်တဲ့အခိုက်အတန့်ကြီးဂျုံကြလေပေါ့နော် Facebook ကြတော့ moment မဟုတ်ဘူးတော့တောက်လျှောက်ကိုကျွန်တော်တို့ကအမှားလုပ်နေတော့တာပေါ့နော်ပုံမှန်ကာမဝိနဲ့ကျွန်တော်တို့ခေါ်တော့ street rage ပေါ့နော် road rage ခေါ်ရဲကာမဝိနဲ့ပြန်ဖြစ်ကြတယ်ဒေါသထွက်ပြီးတော့အမှားလုပ်ကြတယ်ဆိုတော့အခိုက်အတန့်တစ်ခုမှဖြစ်တာ social media မှာကြတော့ဒါမျိုးကျွန်တော်တို့ moment တွေကပေါ့ပုံမှန်เนาะဆိုးရွားလာတာကြီးကျွန်တော်တို့တွေ့ရတာလေကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့ချို့ကျွန်တော်တို့ဗမာအတိုင်းဝိုင်းတွေမှာကျွန်တော်တို့ခက်ခဲရှိတာတစ်ခုကဟိုဘောလုံးပွဲရောက်လို့ရှင်ပြောဆိုဆက်ဆံတဲ့ဟာတွေကတော့ကျွန်တော်တို့အားပေးကြတဲ့ပုံစံတွေကပုံမှန်ကျွန်တော်တို့တွေ့နေကြ society မှာရှိတဲ့ culture မဟုတ်ဘူးပေါ့နော်အဲ့တော့ဒီ reflection ဆိုတဲ့အခါမှာကျွန်တော်တို့အဓိက direct reflection ဟုတ်ချင်မှဟုတ်မယ်တချို့နေရာမှာပို့ပြီး amplify ဖြစ်စေတဲ့ပုံစံမျိုးတွေရှိမယ်အဲ့တော့ဒီ aspect တွေကိုအခုမြင့်ကျော်သူအနေနဲ့ပေါ့နော်ဘာကြောင့်ကျွန်တော်တို့ကဒီကောင်းတဲ့ဟာတွေကျွန်တော်တို့ပြီးကြည့်ပြောကြတာပေါ့နော်အခုလက်ရှိမှာ hard ဖြစ်နေတဲ့ topic ကတော့ disinformation တွေ misinformation တွေတယောက်နဲ့တယောက်နားလည်မှုလွဲစေတဲ့ဒီinformation ဆိုဘာကြောင့်ကျွန်တော်တို့ကပြန်နေစီလဲဘာကြောင့်ဒါရီတီပိုအောင်မြင်ပြီးတော့ကျွန်တော်ပိုကောင်းတဲ့ content တွေကအားနည်းနေလဲဆိုတာလေးဆွေးနွေးပြပါဟုတ်ဘာကျွန်တော်ကဒီဟို Facebook လိုမျိုးပဲပေါ့နော်ဒီ social platform လေးတခုကျွန်တော်ကိုယ်ပိုင်လောက်ထားလေးရှိတယ်ပေါ့နော်ရှိတော့ဟိုအဲ့မှာတွေ့ရတာဟိုဒီလူတွေရဲ့ဟိုဟာပေါ့နော်ပြောဆိုဆက်ဆံတာတွေကဟို Facebook တဲ့တော့မှစိုးတယ်ပေါ့နော်ဆိုရတဲ့ဟိုမှာရှိတယ်ရှိတော့ခါကျတော့ဟိုကျွန်တော်ကျန်ဘာဖြစ်လို့လဲဆိုတော့ဒီအထူးပြင်မြန်မာလူမျိုးတွေပေါ့နော်ဒီ personally ကျွန်တော်တို့မျက်နှာချင်းဆိုင်တွေ့ရဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ပြောဆိုဆက်ဆံတာဟိုနည်းနည်းတက်တာပါတယ်ဒါပေမဲ့ဟို virtual space တစ်ခုပေါ်ရောက်သွားဆိုလို့ရှိရင် तू ကဒီသူ့ရဲ့ identity ကဟိုမသိတော့တဲ့ခါကျလို့ရှိရင် तू ကသူ့ရဲ့ဟို aggressive ဖြစ်တာတွေကပို့ပြီးတော့ဟိုဖြစ်လာအဲ့မှာ identity ကမတိလို့မတိလေသူ့ရဲ့ဟို responsibility နဲလာလေလေသူ့ရဲ့ aggressive ဖြစ်တဲ့ဥစ္စာတွေကပို့ပြီးဆိုးလာရပေါ့နော်ပို့ပြီးဆိုးလာဆိုတော့ Facebook ဒီအရင်တော့ကတော့ဟိုမတိကြဘူးပေါ့နော်ဟို identity တစ်ခုမှာသူ့ရဲ့ဟိုကတော့ရှိတာပေါ့သူ့ရဲ့ reputation တော့ရှိတာပါ identity တစ်ခုမှာမှာကျွန်တော်ဆိုလို့ကျွန်တော်ဟိုဖုန်းကုန်တိတ်ခါနဲ့ကိုယ့်အပြင်မှာဒီလိုပဲနေရတယ်အဲ့တော့ online ပေါ်ရောက်သွားတဲ့အခါကျလို့ရှိရင်ကြတော့လေ online ပေါ်မှာရှိတဲ့ reputation ဆိုတာရှိတယ်။အမှဒီလူကပြောတာကောင်းတာလားမကောင်းတာလားဘောနော် reputation ဆိုတာရှိတယ်။အဲ့တော့အခုနောက်ပိုင်းဆိုရင်တော့ Facebook မှာ Facebook itself ကိုယ်တိုင်ကဒီ virtual identity ကိုကဒီလူတွေကတံပိုးထားလာပြီဘောနော်။တံပိုးထားလာပြီသို့တော့ကျွန်တော်လောက်ထား social platform လေးမှာကျတော့ခုနပြောတဲ့ identity ကတံပိုးကအဲ့လောက်မရှိတော့ပြီ။မရှိတော့လူတွေကပိုဆိုးတယ်ပို့ဆိုရဲဆိုတော့ဒါကတော့ကျွန်တော်ထင်တယ် human nature လို့ထင်တယ်ပေါ့နော် human nature လို့ထင်တယ်မှာ Facebook ကနောက်ပိုင်းလောက်လာလေးကအရင်ကောင်းပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ဒီvirtual identity နဲ့နေလို့မရတော့ဘူးဆိုတော့ fake account ပေါ့နော်ကျွန်တော်ဒီအများစုအတည်ရ fake account နဲ့နေလို့မရအောင်မှာ fake account ဆိုလို့ရှိရင် report ထုတ်လိုက်တော့မှကြာသွားတယ်ဆိုတာမျိုးပေါ့နော်ကြာသွားဆိုတော့အဲ့လိုမျိုးကြာတော့ကိုယ့်ရဲ့ဟိုအပြင်ပေါ့နော်အပြင်မှာတကယ်ရှိတဲ့ဟို identity နဲ့နေပြီးတော့ဟိုကောက်ကောက်နေဖို့ဟိုစူးစမ်းလာကြရပေါ့နော်စူးစမ်းလာဆိုတော့ဟိုတဖြည်းဖြည်းနဲ့တော့ကျွန်တော်ထင်တာပို့ပြီးကောင်းလာမယ်လို့ထင်တယ်ဟိုဒီ Facebook itself ကိုကဒီ Facebook itself ကိုကဒီတဖြည်းဖြည်းနဲ့အပြင်ဟိုပို့ပြီးတော့ပေါ့နော်လူတွေများများပို့ရောက်လာလေအပြင်နည်းနည်းပို့ဆန်လာလေဒီ virtual world မှာရှိတဲ့ virtual identity ကိုယ့်ရဲ့ reputation ကပို့ပြီးတော့တဖြည်းဖြည်းနဲ့အရေးကြီးလာမယ်လို့မြင်တယ်အရေးကြီးလာလို့ရှင်ဟိုကိုကထိမ့်သိမ့်ပါပဲကိုရဲ့တိတ်ခေါက်ထိမ့်သိမ့်ပါပဲဥမာဟို
ဟိုတေးချာကျွန်တော်အပြင်မှာဆိုကျွန်တော်မမရင်နေသွားပြီးတော့လူတယောက်ဆဲမှာမဟုတ်တာကျွန်တော်ရဲ့ဂုံတိတ်ခါကျွန်တော်ထည့်ရမယ်ဒါပေမဲ့အဲ Facebook ပုံမှာကြာလို့ရှင်ကျွန်တော်ဟိုကျွန်တော်ကဘာသူမှမသိကြဘူးဆိုလို့ရှင်ကျွန်တော်ဆဲပြင်ဆဲပြစ်လိုက်ပြီဒါပေမဲ့အခုနောက်ပိုင်းဟိုမြင့်ကျော်သူဆိုလို့ရှင်အနည်းဆုံးတော့ကျွန်တော်မှာ friend တွေရှိလာတယ်ဟိုတကယ်ဟိုမှာကိုရာဘီတို့ကိုထွန်းတို့လိုဂုံတိတ်ခါရှိတဲ့လူရှိတိုင်းမှာကျွန်တော်သွားဆဲလို့မရဘူးမမရရင်နေအဲကျွန်တော်မှာ account တူရှိတယ်ဆိုလို့ရှင်ကျွန်တော်ဟိုစင်စင်ပဲစင်စဲလိမ့်မယ်ပေါ့နော်အဲ့တော့အခုနောက်ပိုင်းကြည့်တာတော်တော်များလဲတဖြည်းဖြည်းနဲ့တော့ကျွန်တော်ထင်တယ်မြန်မာ Facebook community ကတဖြည်းဖြည်းနဲ့တော့ယဉ်ကျေးလာပါတယ်ဟိုဟိုလွန်ခဲ့တဲ့2နှစ်3နှစ်ကျွန်တော် backtrack လုပ်ပြီးကြည့်လိုက်ပါဟိုအဲ့တုန်းကတော်တော်များရိုင်းရိုင်းဒါပေမဲ့အခုပိုပြီးယဉ်ကျေးလာပါပေါ့နော်ဆက်ပြီးတော့ community ကတကယ်ကိုကျေပြန့်လာမယ်ဆိုလို့ရှိရင်ဒီဟိုဒီ virtual identity ကလည်းအရေးပါလာတဲ့အခါမှာလူတွေကတဖြည်းဖြည်းနဲ့ဟိုဆဲတာလျှော့လာပြီးတော့ပိုပြီးယဉ်ကျေးတဲ့ဒီပြင်ပ community နဲ့တဖြည်းဖြည်းတူလာမယ်လို့ထင်တယ်ကဲကျေးဇူးပါကိုမြင့်ကျော်သူပြောတော့ interesting ဖြစ်စေတာ virtual identity ဆိုတာပြောတော့တယ်အဲ့တော့ Facebook မှာရှိတဲ့ identity အတူဖြစ်ခဲ့လို့ရှင်တော့ကိုကကိုရဲ့ reputation ကိုပြောတဲ့ဟာကိုအတော်ဝင်မယူဘဲနဲ့ပြောတာမျိုးကိုကျွန်တော်တို့ဖြစ်လာနိုင်တယ်ပေါ့နော်တစ်ဖက်ကလည်းကျွန်တော်တို့မြင်လာတော့တချို့လူတွေကပေါ့နော်ဒီကျွန်တော်တို့ personality ရှိတာပေါ့နော်ကိုကကိုသားနဲ့တွေ့တဲ့ခါမှာဖခင်ပေါ့ကျွန်တော်ဆိုလို့ရှင်ကြောင်းရောက်တဲ့ခါမှာဆရာဖြစ်တယ်နောက်ကိုကြောင်းသားတက်တဲ့ခါမှာတပည့်ဖြစ်တယ်ဒါကျွန်တော်ဆရာဆရာမတွေပါအဲ့တော့ဒီ multi personality ကကျွန်တော်တို့ကလူတိုင်းကဒါဒါဟိုရှိကြတယ်ပေါ့နော်အဲ့တော့တချို့ကြတော့လေ online မှာ personality တစ်မျိုးရှိတယ် offline မှာတစ်မျိုးရှိတယ်ဒါမျိုးကျွန်တော်တို့ရှိကြတယ်တွေ့ပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးဖြစ်ပစေပေါ့နော်ကိုညီနေဆက်ကကြတော့ဒါကျွန်တော်တို့အရင်တည်းကလည်း blog စီရေးတယ် education content စီအကျိုးရှိတဲ့ content စီကိုကျွန်တော်တို့ကဒါပံ့ပိုးတဲ့သူတယောက်လည်းပညာရှင်တယောက်လည်းဖြစ်တယ်ကျွန်တော်နိုင်ငံမှာအများအားပြောနေတာ local content မရှိတဲ့ကိစ္စပေါ့နော်။ဘာကြောင့် Facebook တုံးလဲ၊ဘာကြောင့် Gmail တုံးလဲ၊ဘာကြောင့် Huawei ဟာတုံးလဲဆိုတော့ local contents ကကောင်းတဲ့ quality content တွေကမရှိဘူး။အဲ့ဒီအပိုင်းလေးကိုလည်းကိုညီနေဆက်နေနဲ့ဖြည့်ဆွက်ပြီးတော့ပေါ့နော်။ခုနကအပိုင်းပြောလဲရပါတယ်။ဒီဖြည့်ပြီးလဲကောင်းပါတယ်။ဒီဘက်ကလည်းကျွန်တော်အဓိကသိချင်တာတော့ဘယ်လိုမျိုး content တွေအားနည်းနေလဲဒီမှာ။ဘာတွေလုတ်ပေးတင်လဲ၊ဘယ်အပိုင်းတွေရောကျွန်တော်တို့အနေနဲ့နော်ဒီပေါ့အဓိကထားပြီးတော့ဒီအသင်းအဖွဲ့တွေအဖြစ်ဖြစ်စီ society အဖြစ်ဖြစ်စီအစိုးရအဖြစ်ဖြစ်စီပြည်သူတွေအဖြစ်ဖြစ်စီအားပေးတယ်လဲဆိုတာလေးဆွေးနွေးပေးပါဟုတ်ကဲ့ပါဟိုကျွန်တော်တို့ကဒီဘက်ကတော့ဟိုဟို virtual reality နဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလုပ်ပေးမယ်အဲတခြားဘက်ကတော့ကျွန်တော်တို့က data statistics တွေကို analyze လုပ်တဲ့ဘိုင်းတွေကိုလည်းကျွန်တော်တို့လုပ်ပါတယ်ပြီးတဲ့အခါကျတော့ဒီ social media နဲ့ပတ်သက်ပြီးတဲ့ဥစ္စာလည်းတော်တော်လေးလေ့လာဖြစ်ပါတယ်အခုကနောက်ဆုံးကျွန်တော်တို့ content platform တစ်ခုပေါ်မှာကျွန်တော် concept အနေနဲ့ကျွန်တော်လုပ်ဖို့လုပ်နေတဲ့အချိန်မှာဒီအရာနဲ့ပတ်သက်တဲ့ statistic တွေကိုအများကြီးလေ့လာရပါတယ်လေ့လာရတဲ့အခါကျတော့ဘာသွားတွေ့တယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ Facebook အဓိကတော့ဒီ social media လို့ပြောလို့ရှိရင် Facebook ကအင်အားအကြီးဆုံးအများဆုံးဖြစ်နေတာပေါ့နော်ဖြစ်နေတဲ့အခါကျတော့ကျွန်တော်အဲ့ကဥစ္စာတွေကိုယူကြည့်လိုက်တယ်ယူကြည့်လိုက်တဲ့အခါကျတော့ဥပမာလေးတစ်ခုပြောရရင်ကျွန်တော်တို့ကဒီဘက်မှာဆိုရင် creative level ကဆိုတော့ရုပ်ရှင်တကားရိုက်တာပဲဖြစ်ဖြစ်ဗီဒီယိုကားလေးတကားရိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ကနောက်ဆုံးပေါ်နီလန်နေတုံးကျင်တယ်တကယ်ကိုကောင်းတဲ့ technique တွေတုံးကျင်တယ်သူများရိုက်ထားကြည့်လို့ရှင်လဲဒါဘလို့လုတ်သွားတယ်လဲဆိုပြီးတော့ကျွန်တော်တို့စိတ်ကူးစိတ်တန်းနေနေဒါ Hollywood ဆိုရင်ဘလို့ရိုက်တယ်အဲဒါ Bollywood ကဘလို့ရိုက်တယ်ဒီ director ကတော့ဘလို့ရိုက်ချက်ကောင်းတယ်ကျွန်တော်တို့ဒါကိုလိုက်တွေးပြီးတော့ကျွန်တော်တို့ခံစားတာအဲ့တော့ဒီမြန်ကုန်မှာဆိုရင်ဒါတစ်ခါရိုက်လို့ရှင်သိန်း900 1000ရတဲ့ director တွေလည်းရှိတယ်ဆိုတော့သူတို့ကထားပါတော့တချင်းလေးတစ်ပုတ်ကိုဖန်တီးလိုက်အဲ့ဒီဥစ္စာကိုဒီဘက်ကနေပြီးတော့ marketing association နေဒီ digital marketing လုပ်တဲ့လူတွေကနေပြီးတော့သူ့ရဲ့ဥစ္စာကို boost ပဲလုပ်လို့ဘာလုပ်လို့ကျွန်တော်တို့အများဆုံးတက်လာတဲ့ပမာဏ maybe 5000 3000 2000 3000 4000 5000ပေါ့နော်ကျွန်တော်ဟိုတနေ့ကနေပြီးတော့ဘာသွားတွေ့လဲဆိုတော့ဟိုတနေ့ကနေဘက်ကနေပြီးတော့မထင်မရှား production လေးတစ်ခုကရိုက်ထားတဲ့ဇလန်းလေးရိုးရိုးရှင်းရှင်းလေးကောင်မလေးကောင်လေးနဲ့တော်ဟိုမြန်မာကြိုက်ပေါ့နော်မြန်မာတန်စင်လေးတစ်ချင်းတစ်ပုဒ်ကိုရိုက်ထားတဲ့လူရဲ့ကြည့်ရှုတဲ့နှုံတာက3သန်း organic viewership က3သန်းရှိအဲ့ဒီဥစ္စာမျိုးကသူတို့ကဘာ boost မှလည်းမလုပ်တလို့ဘာဟိုကျွန်တော် sponsor ပေါ့နော် content အနေနဲ့မလုပ်အဲ့ဒီ content လိုမျိုးကဘယ်ပုံမှာသွားထိရောက်လဲဆိုတော့အောက်မှာကြည့်ရရှင် comment တွေပါလေအကုန်လုံးကလည်းဒါ ਨੇ ကလူတွေဆိုတော့ကျွန်တော်တို့ရဲ့ဒီ network ကြီးမှာကြီးလက်ကလူတွေအဲရန်ကုန်နဲ့မန္တလေးဆိုတာကနှစ်ခုပေါင်းမှ10သန်းတောင်မှကျွန်တော်တို့ဟိုဒီရှိချင်မှရှိပါလိမ့်မယ်ဆိုတော့တန်း20လောက်ရှိနေတဲ့ဒီလောကဒီယာကြီးထဲမှာကျန်တဲ့နေဘက်ကဒီ rural area တွေကလူတွေအများကြီးကဒီကားကိုကြိုက်တယ်ဒီဟာလေးကိုကြိုက်3မိနစ်စာဥစ္စာလေးကိုကြိုက်ဆိုတော့အဲ့ဒီထဲထဲမှာကျွန်တော်တို့အနေနဲ့ခုနပြောသလိုပေါ့နော်ဟို technical sense စံနှုန်းတွေဘာတွေနဲ့တော့ပြောလို့ရှိရင်
ထူးထူးခြားခြားလည်းဘာမှရှိမနေဘူးတချင်းလေးကလည်းကောင်းတော့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ရန်ကုန်ကလူတို့ပြောရင်တစ်ခါကြီးကြည့်ပြီးဟာတော်ပြီနားမထောင်တော့ဘူးဆိုတဲ့ဥစ္စာမျိုးဒါပေမဲ့အဲ့ဒါဒီ impact အရာဆို business impact အရာဆိုအရန်ကြီးတဲ့ business 3 million ဆိုတဲ့ဥစ္စာသူဒီ Facebook မှာတော့မဟုတ်ဘဲနဲ့ YouTube ပါဆိုလို့ရှင်ဒါနာမည်ကြီးနေတဲ့နာမည်ကြီးသွားလောက်တဲ့ဟာတစ်ခုဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဟိုကျွန်တော်တို့တွေ့ရတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့နေကလူတွေတော်တော်များများကသူတို့ရဲ့ဥစ္စာကိုကျွန်တော်ထက်လိုက်လိုက်တဲ့အချိန်မှာအဲ့ဒီလိုမျိုးဥစ္စာမဲ့နောက်ထပ်တစ်ခုထည့်ရလိုက်တော့လေကြည့်လိုက်တော့လေတသန်းလောက်ရှိတယ်၃သိန်းရှိတယ်၄သိန်းရှိတယ်ကျွန်တော်တို့အဲ့ဒီရဲ့ impact ကိုကျွန်တော်တို့တွေ့ရပါမယ်ဆိုတော့ဟိုဒီ rural area တွေနဲ့ဟွာတွေပေါ်မှာရောက်နေတဲ့ဥစ္စာသူတို့စီကိုကျွန်တော်တို့တွားနိုင်တဲ့နီလန်းနေပေါ့နော်ဆိုတော့ကျွန်တော်တို့ information တွေကသူတို့လည်းရှိနေပါတယ်ရန်ကုန်တမျိုးတည်းမန္တလေးတမျိုးတည်းမှာဖြစ်နေတာမဟုတ်ပေါ့နောက်တစ်ခုကကိုရုံးကုနာပြောသလိုပဲဟိုပေါ့ကျွန်တော်တို့တယောက်နဲ့တယောက်ဒီ online မှာဖြစ်ကြနေတဲ့ဥစ္စာတွေက information မရှိဘူး information အခုလည်းမရှိဘူးရခိုင်မှာဖြစ်နေတဲ့ပြဿနာကချင်နဲ့ပြဿနာတိုင်းရင်းသားတွေမှာဖြစ်နေတဲ့ပြဿနာအဲ့ကျွန်တော်ကပြောတယ်ဟာဟိုဗမာတယောက်ကနေပြီးတော့ကချင်တွေကိုသွက်ဆဲတာတို့ကချင်ကဗမာတွေကိုပြန်ဆဲတာတယောက်တယောက်ဆဲလို့ရှင်လဲမခံကျင်ကြဘူးပေါ့နော်ဟို abuse လုပ်တယ်ပေါ့ဒါမဲ့တကယ်တမ်းကသူ့အကြောင်းကိုတိလားဆိုလဲမတိကြပြန်မတိလို့လိုက်ရှာမယ်ဆိုဘယ်မှာရှာမလဲဆိုလဲမရှိဘူးဆိုတော့ဒီထဲမှာဆိုရင်မြကြီးနားမရောက်ဘူးတဲ့လူတွေရှိမယ်မြကြီးနားမှာဘာရှိလဲဘာမရှိဘူးဘာဟိုဟိုဘာတွေရှိလဲဆိုတဲ့ဥစ္စာကိုမသိဘူးဆိုတော့ဟိုကချင်းလူမျိုးတယောက်ရဲ့တိုင်းရင်းသားရိုးရာယဉ်ကျေးမှုအကြောင်းဘာသိလဲသူတို့ရဲ့ဒလိထုံးတန်းစင်လာအကြောင်းဘာသိလဲဆိုတော့ကျွန်တော်တို့တောင်မသိနိုင်ဘူးအဲ့ဒါကဟိုးတော့ကဆိုရင်ကျွန်တော်တို့မဆာလာလက်ထက်မှာတော့မှဟိုကျွန်တော်တို့စာအုပ်လေးတိုင်းရင်းသားလူမျိုးများဒလိထုံးစံပေါ့နော်ဆိုတော့တယောက်နဲ့တယောက်ရဲ့ဟိုနားလည်မှုရဖို့ဆိုတဲ့ဥစ္စာကကျွန်တော်တို့ information ရှိမှရအဲ့ဒါအတွက်ကအဲ့ဒီ information တွေကိုကျွန်တော်တို့အခုခေတ်ကအလွယ်ဆုံးကဒီ platform ပေါ့နော် internet နဲ့ဒီနီးပညာ platform ကအဲ့ဒီ information ကိုရနိုင်ဖို့အလွယ်ကူဆုံးမှာအဲ့ဒီ information တွေကိုကျွန်တော်တို့များများဖြစ်အောင်လုံးမှကျွန်တော်တို့တယောက်နဲ့တယောက်အကြောင်းကိုပို့ပြီးတော့သိပါလိမ့်မယ်ပို့ပြီးတော့ကျွန်တော်တို့ဒီအခုဆိုနေဒီမှာဆိုရင်ကျွန်တော်တို့ကသာပြောနေမယ်ဒါမျိုးတွေလုပ်နေမယ်ဒီမှာဥစ္စာကို live လွှင့်လိုက်လဲကျွန်တော်တို့ရဲ့ဥစ္စာဒီနေဒီကိုရောက်မယ်လို့ကျွန်တော်အနေနဲ့မယုံကြည်ဘူးခင်ဗျာသူတို့စိတ်ဝင်စားမှာမဟုတ်ဘူးဒါသူတို့စိတ်ဝင်စားတဲ့ပုံစံမဟုတ်တော့ပါဘူးဆိုတဲ့အခါကျတော့ကျွန်တော်တို့တစ်ဖက်ကနေပြီးတော့လဲကျွန်တော်တို့ဒီလိုဟာမျိုးကိုဒီလိုထိမ့်သိမ့်တဲ့ဟာမျိုးကိုဒီလောက် mass market ကြီးရှိနေတဲ့အတုံးပြုတ်သူတွေရှိနေတဲ့ rural area ကလူတွေကိုဘယ်လိုနည်းနဲ့တွားမလဲဆိုတဲ့ဥစ္စာလေးကိုလည်းကျွန်တော်တို့ဘက်ကနေလည်းပြန်ပြီးတော့ဟိုစဉ်းစားပြီးတော့ဟိုတွားတင်တယ်လို့လည်းကျွန်တော်ထင်ပါတယ်ကိုကဲ now ဒုတိယ round နေနဲ့ကျွန်တော်မေးချင်တာနည်းနည်း live ဖြစ်ပြီးတော့ပေါ့နော်ဒီနေ့ council နဲ့လည်းပြန် align ဖြစ်အောင်ပေါ့နော်ဒီလက်ရှိ social media today မှာပေါ့နော်ဒီ hot ဖြစ်နေတဲ့ topics or person ပေါ့နော်အဲ့ဒါကိုကျွန်တော်တို့အကောင့်တစ်ခုနဲ့ပေါ့နော်မကောင်းတဲ့ဘက်ကတစ်ခုနဲ့ကိုကျွန်တော်ရွေးပေးပြီးတော့ဆွေးနွေးပေးစီခြင်းပါတယ်အဲ့တော့ anybody ပေါ့နော်ကျွန်တော်ဆက်ပြီးတော့ဒီပေါ့မထပ်ဖို့လိုတာပေါ့နော်အဲ့တော့ဒါဥတုရစနစ်နဲ့ကျွန်တော်တို့ကဒါအခုပြောခြင်းနဲ့ celebrities လူဖြစ်တဲ့ရတယ်အကြောင်းရဖြစ်တဲ့ရတယ် news ဖြစ်တဲ့ရ any ဟာလေးကိုတော့ကျွန်တော်တို့လည်းသိတော့ပေါ့ current ဖြစ်တော့တခါဆိုကျွန်တော်စဉ်းစားอยู่ရဂျင်းထည့်တယ်ဆိုတော့ကျွန်တော်နားမလည်ဘူးအဲ့တော့ကျွန်တော်ကပေါ်တော့ဒီနောက်မှတော်တော်လေးလာကြည့်တဲ့ခါမှာမှเนาะဒီပြီးတော့ကိုမြင့်ကျော်သူတို့ထင်တယ်ပေါ့เนาะပေါ့ cow be like so mad ဆိုရဲ English ကတခုတုံးထားတာရှိတယ် cow เนาะ noa b ပေါ့ like so mad ကျွန်တော်ရက်ပေါင်းများဆိုတာကျွန်တော်ဒါကို research လုပ်ယူရဟိုက share dia share မတွေ့ဘူးနောက်မှကျွန်တော်သိတယ်ပေါ့เนาะအဲ့လိုမျိုးခက်ခဲတွေပြဿနာတွေလည်းမတွေ့ကြုံအောင်ကျွန်တော်တို့ shortcut တွေပေါ့မဆပြီးတော့ဆွေးနွေးပြပါ bear topic bear person ပေါ့နော် anybody first come first serve ကျွန်တော်အခုကိုထုံးပြောတဲ့ခါကျတော့ကျွန်တော်ကနာမည်တက်ရတော့မှာပေါ့နော်နာမည်တက်ရမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကနာမည်တက်ရတာလည်းမကြောက်ဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ဒါပြဿနာဖြစ်နေတယ်အဲ့ဒီလူတွေကိုရှင်းထုတ်ပြရမယ်အဲ့ဒီပြဿနာဟိုဟာလုပ်တဲ့လူတွေကိုလေဆိုတော့အခုဆိုရင်ကျွန်တော်တွေ့အဲ့ဒီလူတွေကကြားပြီ technically အရာ facebook မှာကြိုက်တဲ့လူပဲတုံးအဲ့ဒီလူကိုဖော်ထုတ်လို့ရတယ်ကျွန်တော်တို့စီကမဖော်ထုတ်ဘူးဆိုရရောဒီဘက်ကတာဝန်ရှိတဲ့လူတွေကဘာလို့မှမသိမဖော်ထုတ်ဘူးမဖော်ထုတ်တာလည်းမသိလို့လားဘာလားတော့ကျွန်တော်တို့မသိဘူးပေါ့နော်ဆိုတော့ technically အပြင်အဲ့ဒီလူတွေအားလုံးဖော်ထုတ်လို့ရတယ်အဲ့တော့အခုဆိုရင်ကျွန်တော်တို့တွေ့နေရဘဝရှင်တို့ဘာလဲဘုမျက်သိမ်းထုံးတို့ဘာလို့ very dangerous ကျွန်တော်တို့ဒီနိုင်ငံရဲ့တော့ community ဂျားထဲမှာဖြစ်နေတဲ့ပြဿနာတွေအားလုံးကိုမီးလောင်တိုက်ဟိုမီးလောင်ဖို့မီးမြိုက်တဲ့လူတွေပေါ့နော်ဆိုကျွန်တော်တို့ကအချိန်သာဟိုးတော့ငါလိုမျိုးငငယ်တော့ငါလိုမျိုးနည်းနည်းအချိန်လေးလဲရတယ်ကျွန်တော် trace လိုက်လို့ရတယ်သူ့ရဲ့ပတ်ဝန်းကျင်မှာဘယ်သူတွေရှိတယ်လဲသူ့ရဲ့ network ဒါကကျွန်တော်တို့ ontology နည်းနဲ့ပဲရကျွန်တော်တို့ဒီဥစ္စာကိုလိုက်လို့ရတယ်သူ့ရဲ့ network ထဲမှာဘယ်သူတွေရှိနေလဲ scope ကို down လိုက်လောက်ပြီးတော့သူ့ရဲ့ဥစ္စာကိုလုပ်လို့ရတယ်ဆိုတော့
ဟိုးတော့ငါဆိုအဲ့လိုမျိုးပဲဟိုအဖွဲလေးတွေပေါင်းလိုက်ပြီးတော့နာမည်လုပ်ကြတဲ့ဟာလေးတွေ့ရဆိုတော့ဒီလိုမျိုးဥစားသူတို့ကဘာဖြစ်နေလဲဆိုတော့ဟိုဘောနော်ဒီဘက်အဖွဲစည်းကမှန်တယ်လို့လို့ဟိုဘက်အဖွဲစည်းကပဲမှန်တယ်လို့လို့ကျွန်တော်ကကျွန်တော်အဖွဲစည်းကဖတ်လို့ရှင်ဟာကျွန်တော်တို့ကမှန်တယ်သူရေးထားတဲ့ဥစားဟိုဘက်ကသူတွားကြည့်ရဲကျွန်တော်လဲဟိုဘက်ကမှန်တယ် liberal လို့လို့ဘာလို့လို့ ਨੇ သူတို့ကတကယ်တမ်းကဒီနှစ်ဘက်စလုံးကိုတိုက်နေတဲ့ဥစားဆိုတော့အစိုးရအဖွဲတွေမှာလဲဒါမျိုးဥစားတွေကိုရှင်းထုတ်ဖြစ်ဖို့တာဝန်ရှိပါတယ်ဆိုတော့ကျွန်တော်တို့ဒါမြန်မာနိုင်ငံကအခုမှဒါဒီမိုကရေစီလမ်းကြောင်းပေါ်ရောက်လာတယ်ဆိုတော့ဟိုရောင်တောင်ပေါင်တောင်နေနဲ့တယောက်နဲ့တယောက်ကိုဒုက္ခပေးမဲ့လူမျိုးတွေအားလုံးကိုကျွန်တော်တို့ကလုံးဝစန့်ကျင်ဖြစ်ဖို့ဒီ community ကနေပြီးတော့သွားပြီးတော့ like တောင်မှမပေးဖို့လိုတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့တငယ်ချင်းတွေထဲမှာတော့အဲ့လိုမျိုး like share နေရတဲ့လူရှိလို့ရှိရင်ကျွန်တော်ကတော့ unfriend လုပ်ထားလိုက်တယ်လုံးဝလက်မခံတော့ဟုတ်အဲ့ဒါတော့ negative ဖြစ်တဲ့เนาะဒါ hard topic ပေါ့เนาะ how about positive ဖြစ်เสียမလို့ပေါ့เนาะနည်းနည်းလေးလူတွေเนาะအပျော်သဘောနဲ့ပြောကြတဲ့ topic ထဲမှာရောဗာများ share လုပ်ခြင်းလဲဟောအာအပျော်သဘောနဲ့ပြောကြတဲ့ topic ဆိုလို့ရှိရင်ကကျွန်တော်တို့တော်တော်များတော့ technical နဲ့ပဲပတ်သက်ပြီးတော့ပဲဟိုဆွေးနွေးကြဟိုပြောကြတာများတယ်ခင်ဗျဆိုတော့မြန်မာ Facebook ရန်ဝင်းကတကယ်တမ်းပြောရင်ပျော်စရာတော့တိတ်မရှိဘူးဟုတ်နှစ်ရက်လောက်နေလို့ရှိရင်ဟိုဒီ issue တစ်ခုလောက်တက်တယ်အများတန်းအဲ့ဒါတော်တော်ကြာပြီဆိုတော့ကျွန်တော်တို့တစ်ခါတုန်းကလွန်ခဲ့တဲ့တစ်နှစ်လောက်ကကျွန်တော်တို့ list down လုပ်ထားတယ်အဲ့ဒါအားလုံးကိုသတင်းတွေလို့ပဲဒီနေ့ဘယ်သူဟိုပေါ့နော်ဘယ်သူဇလန်းတွေဖြစ်လာလဲနောက်တစ်နှစ်နောက်တစ်ရက်နှစ်ရက်လောက်ဆိုရင်အများဆုံးကြာရင်တစ်ပတ်ပဲအဲ့တပတ်လောက်ကြာလို့ရှင်အရင်ကလူကိုမေ့သွားနောက်တစ်တယောက်ကတက်တက်လာတယ်ဆိုတဲ့ခါကျတော့ဟိုကတော့ပြောသလိုမျိုးပျော်စရာကိစ္စဆိုတဲ့ဥစ္စာကတော့မယ်ရီစုရတာတို့ဘာလို့ဆိုတော့ပျော်ကြလားဘာလားတော့မသိဘူးပေါ့နော်နိုင်ငံလုံးအားပေးကြတာပေါ့လေဟိုအာတောင်းတောင်းပြပြအားပေးကြတယ်အဲ့လောက်လောက်ပဲဟိုတွေ့ရတယ်အဲ့မယ်ရီမှစုမရလို့ရှင်ကျွန်တော်တို့ရဲ့ဝင်းကြီးကတော်တော်ကြီးကိုဝမ်းနည်းနေကြကောင်းတယ်လို့ပြောအောင်ခင်ဗျာကဲဆိုကိုမြင့်ကျော်သူကိုမြင့်ကျော်သူမရှင်းပြခင်အဲ့ဒါလည်းမရှင်းပြခင်ပေါ့ကျွန်တော်ရက်ပေါင်းများစွာကျွန်တော်လစ်လာခဲ့ရတယ်ခောက်ပြီး like so mad เนาะပေါ့နော်အဲ့ဘောဟာရာလေးကိုနည်းနည်းရှင်းပြပြီးတော့ဘယ်လိုမျိုးဖြစ်လာကြလဲပေါ့နော်အဲ့တော့ကျွန်တော်တို့เนาะနည်းနည်း generation gap ရှိတဲ့အခါမှာဒါတော့မသိဘူးဆိုတော့ကိုကเนาะပေါ့ခင်တော့ကြတယ်မေးလို့ရှင်တယ်ဟာကိုကဒါတော့မသိဘူးလားဆိုတာမျိုးကျွန်တော်တို့ကပြောခန့်ထိမှာဆိုတော့เนาะဒါကိုဒီအဲ့တော့တော်တော်ရှာယူရတယ်နောက်မှသွားတွေ့တယ်ပေါ့နော်အဲ့တော့ဒီမှာလဲကျွန်တော်တို့ဘာသူသိလဲဘာသူမသိလဲပေါ့ otherwise a show of hands the cow be like so mad နော် mad cow disease နဲ့ကျွန်တော် hint စေးပေးမယ်နော် mad cow disease နဲ့လည်းဆက်ဆံမှုရှိတယ်နော် cow be like so mad နော်နွားတွေကယူသွင်းနေတယ်ပေါ့နော်အဲ့အဓိပ္ပာယ်ကိုသိတာပေါ့နော် anybody ကိုမြုံမြင့်ချောโอเคเนาะพี่โกโกๆเดี๋ยวจะดูอีกแชร์ว่า means to คู่บ่โหที่อังกฤษเนี่ยยีดาบ่ตะแกรบพม่าซาเว้ยだแม้ตัวไอ้พม่าซาออกมาตัวอังกฤษซามาแล้วอดิเวชื่อไอ้ห่าเนี่ยเราซินซาไปแล้วยีดาบ่ไอ้ตะမျိုးแล้วบ่อายย่อยีเลยอ่ะบ่มาซอชีลารู้บ่ซอชีมาจะบ่รู้ยีเลย SAW ซอบ่ SHEB ชีบ่เนาะเอลิอาชีลาชบ่แล้วซอชีอจีอยู่ตุยแกบ่รู้ตะบ่ยีเนาะအဲ့ခုနကောင်းပြီ like so mad ဆိုတာကောင်းပြီ like so mad လို့ပြောတာအဲ့တော့ဘုန်းကြီးတွေတရားဟောတဲ့အခါမှာကောင်းပြီ like so mad ဆိုတာပြောတာကျွန်တော်ကကောင်းပြီ like so mad mad cow disease တာเนาะကျွန်တော်တာယူရတယ်โอเคဆိုတော့အဲ့တော့ဟိုဒီကျွန်တော်တွေ့လာတာပေါ့เนาะဟိုကောင်းတဲ့အချက်ကတော့ဒီ social media နဲ့ကောင်းတဲ့အချက်ကတော့ဒီဒီတယောက်နဲ့တယောက်ဒီ communication ဖြစ်လာတဲ့ခါကြလို့ရှင်တယောက်ရဲ့ idea တွေကတယောက်ကိုပြန်ပြီးတော့ flow ဖြစ်တာပေါ့flow ဖြစ်တဲ့ခါကျတော့ကျွန်တော်တို့လူမျိုးကတော့များသောအားဖြင့်ကျွန်တော်တို့က very close environment မနေလीဒီမှာအရင်အစိုးရကလည်းအများကြီးပိတ်ထားတယ်ပါပေါ့နော်အဲ့တော့ကျွန်တော် very close environment နေရခါမှာကျွန်တော်ရဲ့ ideas တွေရောကျွန်တော်ရဲ့တွေးတဲ့ဟာတွေအကုန်လုံးကအရင် close ဖြစ်တယ် close minded ဖြစ်တယ်ပေါ့နော်အဲ့တော့ internet ပေါ်လာတဲ့ဒီ social media ပေါ်လာခါမှာကျွန်တော်ပြန်ဟိုတယောက်ရဲ့ idea တွေတယောက်ကိုကူလူဆက်ဆံပြီးကျွန်တော်ကဟို open minded society ကိုတဖြည်းဖြည်းနဲ့တွားနေရအောင်ကျွန်တော်တွေးရတယ်အဲ့တော့အဲ့ဒီ theme ဟိုကောင်းတဲ့အချက်ကကျွန်တော် memes တွေပေါ့memes တွေကကျွန်တော်ကောင်းတဲ့အနေနဲ့ contribute လုပ်တယ်ပေါ့နော် memes တွေအရဆိုအဲ့လိုများသောပြောရင် memes ဟာတာ memes လေးတွေခုနပြောအကောင်းကြီး like ဆိုမယ်လို့လိုမျိုးစတယ်ပေါ့နော်စတယ်ဆိုပေမဲ့ဟိုဒီကောင်တွေကတယောက်နဲ့တယောက် idea တွေကူလူပြီးတော့ကူလူပြီးတော့ဟိုဟာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော် society က close minded ကနေကျွန်တော်မြင်တာကတော့တဖြည်းဖြည်းနဲ့ open minded ကိုဖြစ်လာတယ်အဲ့တော့များသောပြောဟိုပို့ပြီးတော့တော်လာဖြစ်တဲ့ society ကိုကျွန်တော်တို့ဖြစ်လာလို့ကျွန်တော်မြင်တယ်လေအဲ့တော့လွန်ခဲ့တဲ့နှစ်နှစ်လောက်တောင်မှကျွန်တော်တို့ကတော်တော်လေး close minded ဖြစ်သေးတယ်ဒါပေမဲ့အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော် meme
group တွေပေါ်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ကိုယ်တိုင်လည်း memes group တခုအဲ့တော့စာပြီး create လုပ်ထားတာပေါ့နော်အဲ့တော့အခုနောက်ပိုင်းတော့နာမည်ကြီးရဟိုအမ်ဘူမီတို့ပါတို့နာမည်ကြီးရပေါ့နော်အဲ့တော့အဲ့ဒီမှာမှာလူတွေကမှာအကြောင်းအရာတခုခုဖြစ်လာပြီဆိုလို့ရှိရင်မှာအရန်ပိန်းတဲ့အကြောင်းအရာတခုဖြစ်လာဆိုလူတွေကအဲ့ဒါကိုဟာသားလုတ်ပြီးတင်ကြတယ်ဟာသားလုတ်ပြီးတင်ကြတယ်ဆိုတော့ဟိုကိုကအဲ့ဥစ္စာကိုလုံးမိရဲ့ဆိုတော့မဟာငါဟာသားလုတ်ခံလာပြီဆိုတော့နဲ့တင်းတာပေါ့တင်းနေဆိုပေမဲ့ဟိုတင်းပြီးတချို့ကဝင်စရာတွေပဲလည်းရှိတယ်ဒါပေမဲ့အဲကောင်းတာချက်ပါဆိုတော့နောက်အရာမျိုးမလုံးဖြစ်တော့ဘူးပေါ့နော်မလုံးဖြစ်တော့ဆိုတော့ကျွန်တော်အမှထားပါတော့အမှခေါင်းကိုလုံးနဲ့မွေတူဟိုရှဲရင်အမှလက်လာပါဖြစ်ပါတယ်လို့ပါတော့အဲဒါရှိမှဆိုတော့ wine share ကြအများကြီးပဲအဲအဲ့တော့ဆိုရှင်တယောက်ကမှဟာသားလုတ်တယ်ဟိုငပိန်းနေပေါ့နော်အလိုရှိရဲ့ကောင်းနေငပိန်းနေဆိုပြီးဟာသားလုတ်တယ်အဲ့တော့ကိုကိုကလည်း share မိရဲ့ဆိုရှင်ဟာငါ့ကိုငပိန်းလို့ပြောဆိုစိတ်ဆိုးစိတ်ဆိုးကောင်းစိတ်ဆိုးလိုက်ပြီဒါပေမဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တော့မ share တော့မ share ကမှလို့အခုဆိုကြည့်လိုက်ပါဦး Facebook ပေါ်မှာဒီငပိန်းဖန်းနဲ့ post ပေါ့နော်သူတို့ဒီ terms နဲ့ပြောရင်ငပိန်းဖန်းနဲ့ post ကတော်တော်လေးနည်းလာလို့ပြောရမယ်ဒါကဘာဖြစ်လဲဆိုခုနပြောတဲ့ကျွန်တော်ဒီအဲ close minded society ကနေပြီးလူတွေရဲ့ဟို memes တွေပေါ့နော်ဒီ idea တွေကတဖြည်းဖြည်းနဲ့အဲကူးပြောင်းပြီးတော့ကျွန်တော်ကဖြည်းဖြည်းချင်းဒီ open minded society နဲ့ပိုပြီး tolerate ဖြစ်တဲ့ society ကျွန်တော်တဖြည်းဖြည်းနဲ့ရွှေ့လာလို့ထင်တယ်အဲ့ဒါအကောင်းဆုံးချက်ပေါ့ဟိုငပိန်းဆိုလို့ကျွန်တော်ဆိုငပိန်းပိန်းနေဆိုတာကိုသိနားမလည်ခဲ့ဘူးပေါ့နော်တဖြည်းဖြည်းတော့သဘောပေါက်တာလေဟောပေါ့နော်အဲ့တော့ကိုယ်လည်းမပိန်းအောင်ကြိုးစားတာပေါ့ကျွန်တော်ကကျွန်တော်တွေ့တယ်နောက်ပိုင်းတော့ security ဘက်ကလူတွေလည်းဆရာတွေလည်းရှိတော့ပြောမယ်ထင်တယ်ကျွန်တော်ကဘာတွေ့တယ်ဆိုတော့ it's very irritating သူကကျွန်တော် message ပေါ့ messenger နေတာပို့တယ်ဒီလူကစာပို့လို့ရှိရင်အဲ့လူမ share ပါနဲ့ဆိုပြီးတော့เนาะရေးထားတယ်အမှန်တကယ်တော့ तू ကခုနကိုမြင့်ပြောသူပြောတဲ့လုံးဆောင်ကြီးကိုခံနေရတာအမှန်တကယ် तू ပြောတဲ့ message ကို message အတူကြီးဘသူကဘာလို့လို့ရှင်ဘာမလုပ်ပါနဲ့ဆိုတဲ့ဟာတွေအဲ့တော့အမှန်တကယ်တော့လုတ်တဲ့ तू ကမသိဘူး तू က NDA ဖြစ်မှာဆိုလို့ဒီ message ကိုရတာနဲ့ तू ကသူများတငယ်ချင်းအားလုံးစိတ်ပူပြီးတော့ပြန် broadcast လုပ်တယ်မင်းခုနကပြောတဲ့စကောမှာရွေ့နေတာပေါ့နော်အဲ့တော့အဲ့ဒါဒီခုအဲ့တော့ကျွန်တော်တို့ဒီမှာ okay now ပေါ့ panelist ကိုမရွေ့ခင်မှာကျွန်တော်တို့ကိုညီနေဆက်ဆိုလဲဒါเนาะဒါဒီအသားနဲ့တမိလေးရှိတယ်တော့ကိုမြင့်ကျော်သူဆိုလဲတမိလေးတော့ကိုညီလေးဆက်ကတော့ကျွန်တော်ထဲဝါမြင့်တယ်เนาะအတက်ငယ်ပေမဲ့เนาะလူပိုချောပေမဲ့ကျွန်တော်ထဲဝါအများကြီးမြင့်တယ်ဒါပေမဲ့ကိုမြင့်ကျော်သူကတော့နည်းနည်းငယ်ပဲထင်တယ်เนาะဟုတ်ငယ်ကျွန်တော်ဆိုလဲเนาะသားလေးနဲ့เนาะနေ့ဆိုကလေးထိနေရတယ်အဲ့တော့အခုကျွန်တော်တို့เนาะ most eligible bachelor ကိုရေဗီကတော့တယောက်ချက်လွတ်လပ်နေသေးတယ်ပေါ့เนาะအဲ့တော့ကျွန်တော်သူ့လေเนาะโอเคแล้วก็จังนี่จ้าไล่ตามนี้เออแล้วจนกูมิจ่อตูจ้าเราเนี่ย restrict ลงมายามเออแล้วดิคุณน่ะပြောได้ hot topics มามาเนาะอမျိုးသမီး celebrity celebrity จ้องပြောရတော့มั้ยเนาะย้วยလို့မရတော့กู you can ဟောပေါ့เนาะกูစိတ်ဝင်စားဟောပေါ့จုံမှုတာဖြစ်ရင်ဖြစ်มั้ยเออဒီကိခက်มาအရင်နာမည်ကြီးတဲ့အမျိုးသမီး celebrity စီ or topics จ้องကျွန်တော်เนเน share လုပ်ပေးပါအမျိုးသမီးအစ်စ်လည်းရတယ်အတူလည်းရတယ်เนาะကျွန်တော် Facebook ပေါ်မှာဘသူ့ကိုရှောင်တဲ့လည်းမမေးတဲ့အတွက်တော့အများကြီးကျေးဇူးတင်ပါတယ်။နောက်မှင်ဒီဘဝဆင်းကြောမလုံးဖြစ်။ဆိုတော့ကျွန်တော်ပုံမှန်အားဖြင့်တော့ Facebook ကိုတုံးတဲ့အခါမှာကျွန်တော် news feed မှာတက်လာတာကိုပဲကြည့်လို့ရှိပါတယ်။ဆိုတော့ Facebook ကလည်း maybe ကျွန်တော်လူမျိုးဆိုတာကိုအရင် detect လုပ်လာတော့မသိဘူးပါနော်။ဆိုတော့တချို့သော post တွေကအဲ့လိုဟို celebrities နဲ့ပတ်သက်တဲ့ဟာတွေလာလေးရှိရပါနော်။တခုတတိထားမိတာတော့ကျွန်တော်တို့ယောက်ျားလေး celebrity အဖြစ် Facebook ကိုတုံးပြီးတော့လုပ်နေတာအရန်နဲလို့လည်းဖြစ်ချင်းဖြစ်မှာပေါ့နော်အဲကျွန်တော်အဓိကဟိုဥစား beauty by nature ဆိုရဲဟိုဟာ blog တခုရှိပါတယ် beauty by nature เนาะကျွန်တော်မှတ်ထားတယ်အကြောင်းရှိပါတယ်အကြောင်းရှိပါတယ်ကျွန်တော် ID တမားနဲ့ဆက်ဆက်ပြီးပြောပါမယ်ဆိုတော့ဟိုဥစားဟိုဒီ Telenor ဟာလည်းကျွန်တော်တို့ 4G စပေါ်တဲ့အချိန်မှာ 4G တုံးခြင်းဒီဟိုဥစား data consumption အရန်များတယ်ဆိုတာမဟုတ်ပါဘူးပြောရင်းနဲ့ဟိုစာဒီဒီ celebrity beauty blogger ကိုစပြီးတုံးလာတယ်ပေါ့နော်တုံးလာတော့ two contents တွေကိုစပြီးကြည့်လိုက်တဲ့အခါမှာလည်းအရင် positive ဖြစ်တဲ့ content တွေကြည့်လို့ရှိရင်အကျိုးရှိမဲ့ content တွေ followers တွေအများကြီးရှိတယ်ပေါ့နော်အများကြီးရှိတယ်ဆိုရင်လည်းစောစောကိုညီလေးဆက်ပြောသလိုဟို video လေး3သိန်းလူကြည့်သွားတဲ့ဟာကိုတော့ match လုပ်ဖို့တကယ်3သိန်းဟော3သိန်းဆိုတဲ့ဟာကိုတော့ကျွန်တော်ထင်တယ်ဘယ်လိုမှ match လုပ်ဖို့မလိုဘူးပေါ့နော်အဲ့ဒီအကြောင်းလေးတွေကလည်းစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ပြောလေးရှိတာကျွန်တော်တို့တော်တော်များများတခုခုကို miss out ဖြစ်မှာပေါ့အရန်ဆိုရင်လည်း psychology အရာပေါ့နော် fear of missing out ဒါလေးကိုမသိလိုက်ရမှာပေါ့အရန်ကြောက်တယ်ဒါပေမဲ့လည်းအလှော်လိုက်အလှော်လိုက်ကြွားတယ်ဟ
ဟို beauty ကိုအရန်စိတ်ဝင်စားတဲ့လူတွေဒီ products တွေကိုအရန်ကို afford လုပ်နိုင်မဲ့လူတွေဖြစ်လိုက်မယ်ဆိုတော့ဒီဒီ society ဒီ structure ထဲမှာတော့ okay သူရဲ့ reach သူရဲ့ဟိုအားရှိရပေါ့နော်ဆိုတော့ဒီလို pockets လေးတွေတော့မတူတာရှိပါတယ်မတူတာရှိတော့ကျွန်တော်တို့အဲ့ဒီ fear တစ်ခုကိုလည်းကြီးပို့လို့ရတယ်နောက် people like us ဆိုတဲ့ concept လေးပေါ့နော်ဆိုတော့ people like us ဆိုပဲကျွန်တော်တို့ကကြီးလေးရှိတယ် fear of missing out ဆိုတာလေးကိုကျွန်တော်တို့စိတ်ပူတယ်အဲ့တော့နေရလူတွေကတကယ့်ကိုရှေးသချင်းလေးတွေနားထောင်လိုက်ရတဲ့အခါမှာရွာရဲ့ delay ဟာလေးကိုခံစားလိုက်ရတဲ့အခါမှာသူတို့ ਨੇ ချက်ချင်း connect ဖြစ်တယ်ကျွန်တော်တို့ကြတော့ news ဆို New York Times လို့ဟာမျိုးမှကြိုက်တာ Washington Post လို့ဟာမျိုးမှကြိုက်တာဟိုဘက်ရဲ့အကြိုက်နဲ့မတူဘူးအဲ့တော့ people like us နဲ့မတူဘူးဖြစ်သွားတာရဲ့နောက် miss out မဖြစ်ချင်တော့ကျွန်တော်တို့ကဟို celebrities တွေကိုတွေ့ပြီးဆိုလို့ရှိရင်လည်းအရန် follow လုပ်တယ်သူတို့ဘာတွေပြောနေလဲပေါ့နော်ဆိုတော့ကျွန်တော်တက်နီကယ်အရန်ဆန်တဲ့ celebrity တွေကိုလည်းကျွန်တော်တို့က follow လုပ်ရပါတယ်ပေါ့နော်ဟို IT မှာဆိုရင်တော့ဟိုကွန်မြူနတီတို့ကိုကိုအီမောင်တို့ကိုညီလင်းဆက်တို့ဆိုတာသူတို့ trends တွေမတူကြဘူးပေါ့နော်တယောက်က AR line နဲ့တယောက်ကဟိုဟိုဒီ mobile ဘိုင်းကို line နဲ့သူဆိုရင်တော့ဟိုတော့စုံနေကြဟိုစုံကြီးရယ်ပေါ့နော်အဲ့လိုမျိုးတွေကိုလည်းကျွန်တော်တို့ follow လုပ်တယ်ဒါမှမဟုတ်ကျွန်တော် follow လုပ်တာများလာရင် Facebook တီကျွန်တော် news feed ထဲမှာအဲ့ဒါလေးတွေပဲလာရင်တော့ကျွန်တော်အဲ့ဒါလေးတွေပဲဖတ်ဖြစ်ပါတယ်No, very diplomatic answer, but not. You know, the cool of my life, the cherry, better. Anichi, sorry. Okay. Now, talking about, you know, social media, digital marketing, you know, pure Google. No, or, you know, Google, we pure tema, or Google, you know, pure tema, or, you know, the other thing, simple, pure, pure, viral marketing, but not virus to be contagious, pure marketing, you know.ဒီမှာလည်းပြောကြတာပေါ့နော်တယောက်ကဟာဒါလေးကြည့်ပြီးသားဟောကျွန်တော်မှတ်မိသေးတယ် Oppo Gunner Style ဆိုပြီးကျွန်တော်တူလေးကဘေးလိုက်ခုံပြီးလုပ်နေဟောကျွန်တော်ကမိတယ်ဘာလို့ကြာလဲဆိုတော့ Oppo Gunner Style ပေါ့လွန်ခဲ့တဲ့3ချက်လောက်ကထင်တယ်အဲ့တော့သူကိုကဘာလဲဆိုတော့သိကျင်သွားတယ်ခုနကကိုရီပြောသူလိုမျိုးကြံခဲ့မှာဆိုတော့အဲ့လိုလုပ်ရင်းနဲ့ပဲနော်လူပေါင်းနော်တန်ဘလောက်လဲမသိဘူးနော်တန်ပေါင်းများစွာလောက်ကြတယ်တချို့နေရာမှာကျတော့ကျွန်တော်တို့မြင်လာတော့ Organic ဟုတ်ချင်မှဟုတ်မယ်နော်အမေခုနကပြောတဲ့လူငယ်တွေကြတော့ organic growth ပေါ့နော်သူတယောက်တယောက်ပြောပြီးတော့ပြန်ပွားတဲ့ဟာလေးတွေတွေ့ရတယ်အဲ့တော့ viral marketing ဆိုတာတော့ကျွန်တော်တို့ခုခေတ်လူငယ်တွေမှာအသုံးဖြစ်များတယ်ကျွန်တော်တို့ millennials ပေါ့နော်အသက်35အောက်ကလူငယ်အားလုံးကဒါ millennials တို့ကျွန်တော်တို့ပြောတဲ့အချက်များအဖြစ်အဲ့တော့ဒီ millennials ကသူတို့အတင်းရောက်တာ hard selling ကိုမကြိုက်ဘူးသူတို့က online မှာဝယ်ဖို့လိုရင်ဝယ်ကြတယ်သူဝယ်ပြီးတဲ့ခါမှာတုံးတဲ့ခါမှာသူတို့သဘောကျလို့ရှင်လေဒါကိုပြန်ပြီး share လုပ်ပေးတယ်ကြော်ညာလုပ်ပေးတယ်တော့သူကကြော်ညာခိုင်းစရာမလိုဘူးသူကသူသဘောကျတယ်သူရဲ့ experience ပေါ့နော်ကျွန်တော်တို့ခေါ်တော့ customer experience ကိုသူပြန် share လုပ်ပေးတယ်ဒါတွေအရင်များလာကြတော့အဲ့တော့ကျွန်တော်တို့ဒီ social media အသုံးပြုတဲ့ marketing channel တွေကိုနော်ကို Revy နဲ့ဒါ panelist တွေအားလုံးကျွန်တော်နည်းနည်း share လုပ်ပေးပါဘာကြောင့်ကျွန်တော်ထိရောက်လဲတကူကတော့ပြောတာကျွန်တော်တို့က target marketing လုပ်လို့ရတယ်ဘယ် age group နော်ဘယ် gender ဘယ် location မှာကိုကနော်ဒီကြော်ညာတွေထည့်ကျင်နေဆိုတာမျိုးတွေတို့လို့ရတယ်ပေါ့နော်နောက်ပိုင်းလဲကျွန်တော်တို့က e-commerce social commerce platform တွေပါလာတယ်အဲ့ဒါနပတ်သက်ပြီးတော့နော် audience ဆိုနေနေ share လုပ်ပေးပါငကူရောတော့ကျွန်တော်တို့ကြော်ညာလို့ပြောလို့ရှင်ကျွန်တော် broadcasting ကိုအဓိကဦးစားပေးပြီးတွာလာပါနော် Facebook platform ဒီပထမဆုံးချိန်ကျွန်တော်တို့ narrow casting ကိုထိထိရောက်ရောက်လုပ်လို့ရအောင်အခွင့်အရေးလေးပေးလာတယ်ဘယ်လောက်ထိpinpoint လောက်လို့ရလဲဆိုတော့ researcher တယောက်ကတခါလောက်ခဲ့တာရှိတယ်ပေါ့နော်ဆိုတော့သူမိမကတော့ happy birthday wish လေးလောက်ချင်တယ်လောက်ချင်တော့သူ့ရဲ့ကြော်ညာလေးကို sponsored ad နဲ့သူမိမရှိရောက်အောင်ဆိုပြီးသူလောက်ပြီးတော့ criteria တွေကို narrow down လောက်ပြီးတော့နောက်ဆုံးအဲ့ဒီကြော်ညာလေးကသူမိမရှိကိုတန်ပြီးရောက်သွားတဲ့အဆင့်ထိသူ pinpoint လောက်သွားတာပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ရဲ့ yoyo demographic profile နဲ့ပဲလောက်သွားတာ Facebook မှာအခုက data ပေါင်းမြောက်မြောက်ဆိုတာရှိနေပြီဆိုတော့ marketer တွေလက်ထဲမှာအမျိုးမျိုးသုံးလို့ရတယ်ကျွန်တော်ကြော်ညာမဲ့ပစ္စည်းကိုအဲ့ဒီလူကြိုက်မလားဆိုတဲ့ဟာအထိတွက်တယ်ပေါ့နော်ဆိုတော့ Facebook ကလည်းလူတိုင်းကိုအဲ့ဒီလို platform မျိုးမပေးဘူးတကယ် very big advertisers တွေလက်ထဲမှာရှိတယ်ဆိုတော့ Alibaba လို့ဟာမျိုးရှိမှာလည်းရှိတယ် shop.com.mm မှာလည်းအဲ့လိုမျိုးရှိတယ်ဆိုတော့အဲ့ဒီကြော်ညာလေးတွေတတိထားမိလိုက်မယ်ကျွန်တော်တို့ကတခုကိုစိတ်ဝင်စားနေတယ်ကြိုက်တယ်ဆိုလို့ရှိရင်အဲ့ကြော်ညာကျွန်တော်ရှိရောက်လာတယ်။အဲ့လောက်ထိသူ accuracy တအားကောင်းနေပေါ့နော်။ဆိုတော့ကျွန်တော်တို့ဟိုတစ်ခါလေကြာရင်စိတ်ထဲမှာတော့မတန်တရားဖြစ်တယ်ပေါ့နော်။ဒီအကြောင်းအရာလေးကပါဇက်ကပဲပြောမှုတော့ Google နဲ့လည်း search မလုပ်ဘူး။ဘာမှလည်းမလုပ်ဘူး။
အဲ့ဒီဟာနဲ့ပတ်သက်တဲ့ကြောင့်ညာကျွန်တော်ရှိရောက်လာတယ်ဘယ်လိုများရောက်လာပါလဲပေါ့နော်မိုက်ခရိုဖုန်းကိုများနားထောင်နေသလားပေါ့နော်အဲ့ရနေများအယ်ဂရိုသမ်မီးတွေနဲ့တွက်နေသလားပေါ့နော်အဲတကယ်တော့ answer ကဟိုအိုက်ထက် simple ဖြစ်ပါတယ်ကျွန်တော်ဒီ conversation မှာကျွန်တော်ဒီ wine နဲ့မှာထိုင်နေတဲ့လူတွေတဲ့ကတယောက်ကတွားပြီးအဲ့အကြောင်းရှာကောင်းရှာလိုက်လိမ့်မယ်ကျွန်တော်နဲ့ကိုထွန်းနဲ့အတူတူထိုင်နေတယ်ဆိုတာကို Facebook ကသိတယ်ပြီးတော့ဒီကြောင့်ညာဒီကျွန်တော်နဲ့တိကျမယ်ဆိုတဲ့ဟာကိုတည်သွားတယ်တည်သွားတော့အဲ့ကြောင်ညာကိုကျွန်တော်ရှိ push လုပ်ပေးတယ် so a lot of accuracy based narrow casting အရန်လုပ်လို့ရတယ်ပေါ့နော်နောက်ဆရာအောင်ထွန်းတက်ပြောသွားလို့ကျွန်တော်တို့ brand building မှာလည်းကျွန်တော်တို့တုံးလို့ရတယ်ပုံမှန်အားဖြင့်ဟို royalty create လုပ်ရတာအရန်ခက်တယ် Facebook မှာကျော် group တစ်ခုထောင်ပေးလိုက်လို့ရှင်ကို product အချောင်း fight လုပ်ပေးမယ်လူညင်းပေးမယ်လူကျွန်တော်တို့ကခန့်စရာမလိုဘူးအဲ့ group ထဲကိုသူတို့တွေဝင်လာတယ်ဝင်လာပြီတယောက်ကလာပြောလို့ရှိရင်နားမလည်လို့မင်းဖြေမယ်မကောင်းလို့ပြင်ကောင်းတယ်လို့လာပြောမယ်အဲ့လိုမျိုးလေးတွေကကြတော့ဒါလုံးဝ fully organic သွားလို့ရတယ်ပေါ့နော်ဒါ sponsored ad နဲ့ဘာမှမဆိုင်တော့ loyalty build လုပ်လို့ရတာပေါ့နော်အဲ့လိုမျိုး marketing needs တွေကတော့အများကြီးရှိတယ်နောက် sign in မှာ free wifi လေးပေးလိုက်တယ် Facebook နဲ့ login လုပ်လိုက်တယ် so CRM build လုပ်ရမယ်လို့ပြောတယ် CRM build လုပ်ဖို့အတွက်လည်းကျွန်တော်တို့ကချက်ချင်း technology ရသွားပြီကိုယ့်ရဲ့ customers တွေကိုလည်းလွယ်လွယ်ကူကူတည်သွားတယ် like နှိပ်လိုက်တာနဲ့ react ပေးလိုက်တာနဲ့ communicate လုပ်လိုက်တာနဲ့ဆိုအဲ့ဒီလိုမျိုး dashboard တွေများစွာနဲ့ကျွန်တော်တို့ marketers တွေလက်ထက်မှာအရင်တော့မရှိခဲ့တဲ့ tools မျိုးတွေတော့အများကြီးရှိသွားပြီပေါ့တုံးတဲ့ company တွေလည်းတော်တော်လေးများလာပါပြီကျွန်တော်ကိုယ်တိုင်လည်းဒီ Facebook marketing ပဲကျွန်တော် company တွေအဓိကထားပြီးသုံးနေရဆိုတော့အဲ့မှာ marketing ဆိုတာလည်းကျွန်တော်တို့ဒီFacebook ကဒီ content creation ဘက်မှာ तू อ่ะတော်တော်လေးကိုဟိုလောက်ထားတာတွေ့ရတယ်ဒီဟိုတော်တော်လေးကိုထိန်းချုပ်ထားတာတွေ့ရတယ်ဆိုတော့ဟိုတကယ်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီ product ရဲ့ fan တွေရဟိုကျွန်တော် message ပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီတိုင်းပေးလို့မရဘူး Facebook ကိုပတ်စံပေးရတယ်အဲ့ကြောင့်တော့မှရောက်တယ်ဟိုပုံမှန်တော့ဟိုတကယ်လို့ကို page ကို like လောက်ထားဆိုလို့ရှိရင်ရောက်အောင်ပေါ့နော်ရောက်အောင်ဆိုတော့အဲ့လိုမရောက်ဘူးအဲ့အချိန်မှာဟိုဟိုပြဿနာဘာဖြစ်လဲဆိုတော့ဒီ Facebook ပေါ်မှာရှိတဲ့ content တွေအကုန်လုံးကဟိုကျွန်တော်ဘာပဲတင်တင်ပေါ့နော်ဟို Facebook ထဲဟိုဒီ sync ဖြစ်သွားတယ် Facebook ကဟို information black hole လို့ဖြစ်နေဟိုအဲ့ဒါပြောရလို့ရှင်တော့တော်တော်လေးကြောက်စရာကောင်းတယ်အဲ့နေတခုပေါ့အဲ့တော့ဟိုဒီ information black hole ဖြစ်နေတဲ့ဥစ္စာတခုကကျွန်တော်ပြန်လဲ search လုပ်လို့မရတော့ဘူးပြန်လဲ Google မှာပြန်ရှာလို့လည်းမရဘူးကျွန်တော် information တခုတင်လိုက်တယ်ဆိုလို့ရှင် Facebook မှာဆိုတော့သူကလုံးဝ close လုပ်ထားတာပေါ့နော် close လုပ်ထားဆိုတော့အဲ့ဒီတိုးတက်ပြီးသားနိုင်ငံတွေအတွက်ကအဲ့ဒါသိအံ့ရမရှိဘူးဒါပေမဲ့ဟိုကျွန်တော်တို့မသိပြီးမတိုးတက်ရသေး internet ပေါ်အခုမှရောက်လာနှစ်ဘလောက်မှမရှိသေးဘူးဆိုတော့နိုင်ငံတွေအတွက်ကကျွန်တော်ပေးနေတဲ့ information တွေအကုန်လုံး Facebook ကလောကြီးအုပ်ထားသလိုဖြစ်နေအခုလောလောဆယ်အခြေအနေမှာအဲ့တော့ဟိုရှေ့ဘက်မှာလည်းကိုကြီးလင်းဆက်ပြောသလိုမျိုးမှာဟိုကချင်ပြည်နယ်အကြောင်းကျွန်တော်သိကျင်တယ်ဟိုရှာလို့မရအောင်အဲ maybe တယောက်လောက်ကကချင်ပြည်နယ်အကြောင်းသူဖုန်းလေးနဲ့ပြပြရိုက်ပြီးတော့တင်ကောင်းတင်ထားမယ် Facebook ပေါ်မှာဒါမဲ့ဘာဖြစ်လဲဆိုတော့ तू မကြော်ညာသူ့ရဲ့ data ကိုကျွန်တော်တို့ရှိမရအောင်အဲ့တော့ကျွန်တော်ကသွားပြီးတော့ကချင်ပြည်နယ်အကြောင်းဆို Google မှာ live ရိုက်ရှာလဲထုတ်မပေးဘူးအဲ့ဒီ data ကိုအဲ့တော့ကြော်ညာမကိုကျွန်တော်ရှိရောက်တဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ဥမာ YouTube နဲ့ရှင်ကြည့်ပါဥမာ YouTube မှာဆိုလို့ရှိရင်ဥမာကျွန်တော်ကချင်ပြည်နယ်သွားတယ်ကျွန်တော် travel video လေးကိုယ့်အကောင်ဖုန်းလေးနဲ့ရိုက်သွားတယ်ကျွန်တော် upload ကိုယ့်အကောင်တင်ထားတယ်ဟိုဘယ်သူမှလည်းမကြည့်ဘူးရာပြဿနာမရှိဒါပေမဲ့ဘာဖြစ်လဲနောက်တစ်ယောက်ကကချင်ပြည်နယ်အကြောင်းသိချင်တယ်သူ Google မှာရိုက်ရှာလိုက်တယ်ဆိုလို့ရှိရင်အဲ့ YouTube လေးကတက်လာမှာပဲကျွန်တော်သားနာမည်မှန်တွဲပေးထားတက်လာမှာပဲသို့တော့Facebook ပေါ်ကျွန်တော်ညီမအများစုကကျွန်တော် YouTube ပဲလည်းမသုံးဆိုတော့သူတို့တည်ရပါဆို Facebook တည်ရဆိုကျွန်တော်အဲ့ဗီဒီယိုကျွန်တော် Facebook ပေါ်တင်လိုက်လို့ရှိရင် it lost forever တော့ပေါ့နော်လုံးဝပျောက်သွားပြီအဲ့ဗီဒီယိုက तू မကြောမညာမချင်းဘာသူရှိမှမရောက်တော့အဲ့ဗီဒီယိုကအဲ့တော့အရေးကြီးတဲ့ information တွေအကုန်လုံးကကျွန်တော်နိုင်ငံအတွက်ပျက်စီးသွားတယ်ဘာဖြစ်လဲဆိုတော့ဗမာအရေးမကြီးတဲ့ကြော်ညာတွေကြီးပဲတက်နေတယ်ကျွန်တော်ရှိမှဒီဥစ္စာကဒီတိုးတက်ပြီးသားနိုင်ငံတွေအတွက်မှာသူတို့အတွက်က information တွေရှိပြီးသားဥပမာအဲကျွန်တော်ဂျပန်နဲ့ပတ်သက်ပြီးကျွန်တော်အခုဂျပန်သွားမယ်ဆိုလို့ရှိရင်ကျွန်တော်ဂျပန်နဲ့ပတ်သက် information ရှာမှာပဲအဲ့တော့ရလို့ရှာခဲ့မယ်ဆိုတကယ်အများကြီး website ပေါင်းအများကြီးဒီ YouTube video ပေါင်းအများကြီးရှိပါတယ်သို့တော့ကျွန်တော်မှာကချင်ပြည်နယ်နဲ့ပတ်သက်ပြီးကျွန်တော်ရှာမယ်ဆိုလို့ရှိရင်ကျွန်တော်ဘာမှမရှိဘူးအဲ့တော့ဟိုကြော်ညာမှပဲ
တက်မယ်ကြော်ညာမှပဲတက်မယ်မကြော်ညာဘူးဆိုမတက်ဘူးဆိုတော့ Facebook ရဲ့ဒီ policy ကကျွန်တော်တို့လို့မတိုးတက်သေးတဲ့နိုင်ငံတွေခုမှ internet ပေါ်ရောက်လာတဲ့နိုင်ငံတွေအတွက်အရန်ဟိုအနေနဲ့ရှိနေတယ်အဲ့တော့ကျွန်တော်နည်းနည်းပေါ့နော်ကောင်းလမ်းကြောင်းလေးပြောင်းနေတာကိုညီနေဆက်စီမရောက်ခင်အဲ့တော့ကျွန်တော်တို့တရုတ်ပြည်ကိုကျွန်တော်ပြီးခဲ့တဲ့အပတ်လောက်ကရောက်တယ်အဲ့တော့တရုတ်ပြည်မှာသူက Facebook ကလုံးဝတော့မရအောင်အဲ့တော့ဒါကြောင့်ညာတရုတ်ပြည်ကကျွန်တော်တို့တက်သွားလာမသိဘူးပေါ့နော်လူတွေကတကယ်လို့ဖို့အတွက်အချိန်ကြီးရှိပြီးတော့အားရထည့်နေကြတယ်လို့ကျွန်တော်တို့ဒီဘက်ကလည်းပေါ့နော်သူတို့ကဒီ Gmail တို့ကျွန်တော်တို့နော်ဒီ Facebook တို့ပိတ်ပြီးတော့သူတို့ရဲ့ local platform တွေကိုအောင်မြင်အောင်လုပ်ပေးတယ်နော်ဒါကျွန်တော်တို့ 10 cents တို့နော်ဒါဒီ QQ တို့ WeChat တို့ဒါအရင်အောင်မြင်လာတာတွေ့ရတယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့တွေ့ရတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းဖြည့်ဆက်ပေးပါအခုညီနေဆက်ကဒါကျွန်တော်တို့ AR ခေါ်မှာပေါ့နော် Augmented Reality နောက်ပိုင်းမှာခေါ်တော့ Mixed Reality ခေါ်ရတယ်ဒါကျွန်တော်တို့နိုင်ငံအတွက်တော့အရင်စောသေးတယ်အဲ့တော့ဒီ AR နဲ့ MR နဲ့ပတ်သက်ပြီးတော့နိုင်ငံရှင်းပြပေးပြီးတော့ဘယ်လိုမျိုးကျွန်တော်တို့ Social Media မှာလည်းဒါမျိုးတော့ဒီ technology တွေနဲ့အသုံးပြုလို့ရနိုင်လားတော့ပြည်သူတွေသိအောင် Ministry of Education ကသိအောင်ကျွန်တော်ဘာတွေလုပ်တင်လဲဆိုတာလေး share လုပ်ပေးပါဒီကောင်ကဟိုတော်တော်ကြီးအရေးကြီးပါတယ်ကိုဒီကောင်ကကျွန်တော်တို့ technology မှာလောက turning point လို့ပြောလို့ရတဲ့ဤပညာတစ်ခုပါဆိုတော့မြန်မာပြည်မှာရောဒီကျွန်တော်တို့ရှေ့တောင်ရှာနိုင်ငံတွေမှာရောပါတော်တော်လေးစောပါသေးတယ်ဆိုတော့ဟိုခုနဆရာကြီးလည်းပြောသွားတယ်ဆရာကြီးဒေါက်တာအောင်ထွန်းသက်ပြောသွားတဲ့အထက်မှာလည်းပါကျွန်တော်တို့က virtual world ဒီ Facebook တို့ဘာလို့ဆိုတာတကယ်တမ်းကတော့နော်ဟို virtual world ခုမှာကျွန်တော်တို့ကဝင်နေတာဆိုတော့လွန်ခဲ့တဲ့2004လောက်တည်းကကျွန်တော်တို့က second life ဆိုတဲ့ဥစ္စာမျိုးတွေကျွန်တော်တို့ဆော့တယ်ကျွန်တော်တို့ရဲ့ဥစ္စာကတကယ်တမ်းက game တွေပါဆော့ရင်လည်းကျွန်တော်ကဇက်ဆောင်တယောက်အနေနဲ့အဲ့ထက်မှာဝင်ဆော့နေတယ်လို့ဖြစ်နေတာဆိုတော့ Facebook ကတွားနေနေတဖြည်းဖြည်းနဲ့ Facebook မတိုင်ခင်ကတည်းကဒါမျိုးဥစ္စာတွေက social media ဒါကျွန်တော်တို့ဒီအကိုတွေအကုန်လုံးဆိုတာကျွန်တော်ကမြင်ခဲ့ဘူးသား IRC တွေဘာတွေမှာဟို we IRC တွေရှိမဲ့ high five တို့ high five တို့ကျွန်တော်တို့အများကြီးပဲအဲ့မှာကြော်ဖြတ်ခဲ့ front star ဆိုတဲ့ဥစ္စာရှိတယ်။ဒါပေမဲ့အဲ့ဒါတွေဒီလဲ social media တွေပဲဒီကောင်ကပို့ပြီးတော့ jump ဖြစ်သွားတယ်။အဲ့ဒီအချိန်မှာသူကဘာလုပ်လဲဆိုတော့အခု Facebook မှာတနိုင်ငံလုံးက Facebook ကိုဒါတော်တော်များများဒီပုံမှာရှိတယ်လို့ပြောလို့ရပါတယ်။အဲ့ဒီအချိန်မှာသူကဘာလုပ်လိုက်လဲဆိုတော့ Facebook ဒီဒီ AR VR MR နည်းပညာတွေကိုအဲ့ကုမ္ပဏီတွေဝယ်ပလိုက်ဆိုတော့ဝယ်ပလိုက်တဲ့အခါမှာသူတို့ဘာလုပ်နေလဲဆိုတဲ့ဥစ္စာကျွန်တော်တို့အဲ့တဲ့ရင်ကိုအမြဲတမ်းကြည့်ဆိုတော့သူဘာလုပ်နေပြီလဲဆိုတဲ့အခါကျတော့အခုကျွန်တော်တို့ဒီနောက်ကျွန်တော်တို့ကဒီထဲမှာမန္တလေးကပါမယ်တခြားမြို့ဟိုဒေသလူတွေလာမယ်ဒီအစည်းအဝေးထဲမှာလာတွေ့ရတယ်လာတွေ့နေကြတယ်သူက Facebook က virtually meeting လုပ်ဖို့အတွက်ဒီလူတွေပဲအဲ့ထဲထဲမှာလုပ်နိုင်ဖို့ကိုသူတို့စူးစမ်းနေကြတယ်ဆိုတော့ကျွန်တော်က virtual war ဖြစ်နေတဲ့ဥစ္စာကိုလူတွေတယောက်နဲ့တယောက်အပြင်မှာလိုပဲချိတ်ချိတ်ခင်ခင်ဟိုစကားပြောကြပါနှုတ်ဆက်ကြပါဆိုတဲ့ပြောလို့မရအောင်အဲ့ဒါကဘာရဲ့ trend ကြီးဖြစ်နေတာတယောက်နဲ့တယောက်လူတွေတိတ်မတွေ့ကြတော့အလုပ်ထဲမှာတွေ့ရတယ် internet တွေပေါ်မှာပဲတွေ့နေကြတယ်အဲ့ဒီထက်ပိုပြီးတော့ကျွန်တော်တို့က virtual war တွေကိုသွားကြရတော့မယ်ဒါကဟိုကဘာမှာပြောင်းနေတဲ့ trend ကြီးဖြစ်နေတယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့မြန်မာတနိုင်ငံလုံးသုံးနေကြတဲ့ဒီ social platform ကြီးကဒီ VR AR ကိုသူတွားနေတယ်ဆိုတော့ကျွန်တော်တို့ဒီ more immersively more virtual ဖြစ်ဖို့ဆိုတဲ့လမ်းကြောင်းကြီးပေါ်ရောက်နေတယ်အဲ့ဒီမှာဒီကောင်လေးကဟိုအရေးပါလာပါတယ်တကယ်လို့ကျွန်တော်တို့ဒီအခုနဆရာကြီးပြောသွားသလိုကိုရောပြောသလို communication tools အနေနဲ့ information sharing tools အနေနဲ့ကျွန်တော်တို့ collaboration လုပ်တဲ့ tools အနေနဲ့သုံးမယ်ဒါမှမဟုတ်ရင် marketer တွေအတွက်ဒါကို distribution channel နဲ့တော့၎င်း advertising channel နဲ့တော့၎င်းသုံးမယ်ဆိုရင် immediate ထိရောက်တဲ့tools ပါဒါဟိုကျွန်တော်တို့ကတော့နောက်ပိုင်းမှာ Facebook ဒီ broadcasting ကိုကျွန်တော်ကိုယ်တိုင်ကလည်း broadcasting နဲ့ပဲရနေလဲကျွန်တော်ကျင်လည်ခဲ့တဲ့အတွက် broadcasting ကိုတတ်မဲ့ဒါဟိုအရာတစ်ခုပါ marketing အားလုံးကဒီနှစ်မနစ်ကစပြီးတော့ marketing နေတုံးနေတဲ့ဥစ္စာဒီအောက်ဘက်ကိုထိုးချသွားတယ် broadcasting မှာထိုးတဲ့ဥစ္စာအဲ့ဒီပတ်စံတွေကတခြားနေရာကိုရောက်သွားလာဆိုတော့အကုန်လုံးကဒီ Facebook ကိုသွားနေတာအဲ့ဒီပုံမှာပဲတုံးနေတဲ့ပတ်စံတော်တော်များပါဆိုတဲ့အခါကျတော့ကျွန်တော်တို့ Facebook ရဲ့ trend ရဲ့နောက်တစ်ခုက AR VR နဲ့အဲ့ဒီအပေါ်ကနေပြီးတော့ကျွန်တော်တို့ဒီ information ကိုထပ်ပြီးတော့ပေးလို့ရပါတယ်လူတွေရဲ့ပုံစံမျိုးဟို interaction ပုံစံမျိုးတွေလည်းပုံပြောင်းသွားနိုင်မယ်ဒါကိုလည်းဟိုအလေးထားသင့်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်နောက်ဆုံးမေကွန်နဲ့ပေါ့ round up ဒီမလုပ်ခင်မှာနောက်ဆုံးပေါ့နော်ဒီ round လေးပေါ့ဒါပြီးတော့ကျွန်တော် question 3-4ခုလောက်တော့ audience ကိုချပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ခေါ်တော့ broken windows theory လို့ခေါ်ပါတယ်ဒီအစအုပ်တစ်ခုမှာမှန်ခွဲနေတယ်ဆိုလို့ရှိရင်ဘယ်သူကမဆိုကဲနဲ့ပေါက်ပြီးတော့မှန်ခွဲတယ်ဆိုလို့ရှိရင်အပြစ်မမြင်ကြပါဘူးအဲ့တော့အစအုပ်တစ်ခုမှာ first windows ကမှန်ခွဲသွားပြီဆိုတော့ ਨੇ
ဒီအဆောက်အဦဒီအားလုံးရဲ့မှန်ခွဲခြင်းကိုခံရရဲဆိုတော့ Broken Windows Series ဆိုတာရှိပါတယ်အဲ့တော့သူများကိုယ့်ရှိမှလူတွေအားလုံးကမဟုတ်တာလုပ်ပြီးပြီကိုယ်တည်းလည်းထူးခြားတဲ့မဟုတ်တာမဟုတ်ဘူးဆိုတာမျိုးကျွန်တော်တို့က Psychology မှာရှိတယ်ဆရာကြီးပြောသလိုဒါတည်းလည်းကျွန်တော်တို့ Social Media ဆိုတာ Psychology ပဲဥပမာကျွန်တော်တို့မြင်းကြားမှာဘယ်ကားမှမရက်တဲ့ခါမှာကိုယ်တည်းမရက်ခဲ့လို့ရှင်ကို့မှာအပြည့်မရှိဘူးလို့ကျွန်တော်တို့ကကိုထင်မိတယ်သူများလည်းမရက်ဘူးကိုအော်ဒီ broken windows theory law has been broken for a long time ဆိုတော့ကိုယ်အနေနဲ့ပြမလို့မဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တွေ့ရတာပေါ့ recently ဒါကျွန်တော်လည်းကိုအားမရတာတွေရှိပါတယ်တခုကတော့ကျွန်တော်တို့ကကျွန်တော်ချင်တဲ့ it's a hot topic LGBT ပေါ့နော်ကျွန်တော်တို့ဒီ topic ကကျွန်တော်တို့ကနော်ဒါ lesbians gay ကျွန်တော်ချင်တဲ့ bisexual transvestite ချင်တယ်နော်အဲ့တော့ကျွန်တော်တို့အဲ့ဒီစကားပြောတာနဲ့ကျွန်တော်တို့ကရီးချင်တယ်တခါတည်းကြားလို့ရှင်ကျွန်တော်တို့ကဒီတငယ်ကြီးချင်းနောက်တဲ့ခါမှာတော့မှကျွန်တော်တို့ကချို့ LGBT ပုံကိုယ်တွေကိုအသုံးပြုပြီးသူတို့နာမည်တွေကိုကျွန်တော်တို့ကသုံးပြီးတော့ကုတ်လုတာတွေ social media မှာ meme ဆင်မှာအရင်များတယ်အဲ့ဒီခါမှာကျွန်တော်တို့ကအချင်းချင်းပျော်ဖို့အဓိကဆောင်ပြီးတယ်အဲဒီ individual နိမ့်နာမှုကိုကျွန်တော်တို့ကမချိဘူးပေါ့နော်အဲ့တော့ခုနဆရာကြီးလည်းပြောသွားတယ် freedom of expression က at the expense of others ဖြစ်တယ်ဘူးသူများနဲ့နာမှုပေါ်မှာအခြေခံတဲ့လွတ်လပ်မှုဖြစ်တည်မှုဆိုတာမျိုးပြောကြတဲ့အခါမှာကျွန်တော်တို့ကဒါမျိုးဟာတွေအများကြီးရှိတာပေါ့ again ပေါ့ the broken windows သူလည်းပြောတယ်သူလည်းပြောတယ်အဲ့တော့ငါပြောလို့ရှင်လေငါဒီပထမမဟုတ်တဲ့အတွက်ဒီအမှားကိုမှားလို့ရတယ်ဆိုတာမျိုးထင်မိတာပေါ့နော်အဲ့တော့ကျွန်တော်တို့ကခေါ်တဲ့ခေါ်ဖို့ကိုကနိမ့်နာမှုရှိတာမျိုးခေါ်ဖြစ်တယ်ပြောတဲ့အခါမှာလည်းကျွန်တော်တို့ကဒါရည်ကြရတယ်ထောင်ကြရတယ်ဆိုတာရှိတယ်ဒီ society မှာအဲ့တော့ဒီ counseling နဲ့မကပါဘူးကျွန်တော်တို့စီမှာ broken windows theories ရနေရာတိုင်းမှာရှိနေတယ်အော်ဒီအပိုင်းเนี่ยကောကျွန်တော်တို့လေဒါဘယ်လိုမျိုးစပြင်တင်လဲ How do we fix our society ကျွန်တော်တို့ကဒါမျိုးလုပ်ခဲ့လို့ရှင်လူနည်းစုအမြဲခံရမှာပဲကျွန်တော်ပြော LGBT ဖြစ်ရင်ဖြစ်မယ်နော် racial ဖြစ်ရင်ဖြစ်မယ် religion ဖြစ်ရင်ဖြစ်မယ်ကျွန်တော်တို့ကဒီ mutual respect เนี่ยခုနကပြောရဲကိုယ့်ရဲ့စောင့်စည်းရမယ် accountability နဲ့ responsibility ကိုမကြည့်တာမျိုးကျွန်တော်တို့ပြောင်းဖို့လိုတာပေါ့နော်မြင်းကြမှာကျွန်တော်တို့မြင်းကြလည်းကျွန်တော်စဉ်းစားကြည့်တယ်ဘယ်လိုလုပ်ပြီးတော့မြင်းကြမှာကားရရန်အောင်လုပ်တင်တယ်အစောကလုတ်တင်တာပေါ့သူမလုပ်ရင်ကျွန်တော်တို့ဘာလို့လုပ်ရလဲဆိုတာမျိုးလေးပေါ့နော်ဒါ social media context မှာ share လုပ်ပေးပါဟုတ်ဟုတ်ကျွန်တော်နည်းနည်းအိမ်မှာပြောချင်တာ broken window theory က zero tolerance policy နဲ့နည်းနည်းလေးခက်စင်တယ်ပေါ့နော် so ဒီ neighborhood တစ်ခုမှာရက်ွက်လေးတစ်ခုမှာဆိုလို့ရှင်တော့ဒီတိုက်လေးကဟိုမှန်ကွဲနေတယ်ဆိုရင်ကလေးတွေကနောက်ထပ်မှန်ခွဲဖို့လည်းဝင်မလေဘူးပေါ့နော် facebook မှာကြတော့နိုင်ငံကြီးတစ်ခုလုံးမှာတနည်းလေးမှာတစ်ခုဖြစ်နေလားမဖြစ်နေဘူးလားကျွန်တော်တော့နှမျိုးကြည့်လို့ရတယ်တစ်ခုကတော့ဖြစ်နေတယ်ပေါ့ဒါမှမဟုတ်လူရေတန်း90ကတယောက်နှစ်ယောက်ဖြစ်နေတဲ့ဟာကိုမြင်ဖို့ဆိုတော့မလွယ်ဘူးဆိုတော့ကျွန်တော်တို့ရဲ့ social circle ဆင်းမှာရှိနေတဲ့ broken window ဆိုပဲကျွန်တော် focus လုပ်အောင်ပါနော်ဆိုတော့ကိုထွန်းက LGBT အကြောင်းပြောလိုက်တော့လဲကျွန်တော်နည်းနည်းလေးထပ် share ခြင်းနေပါ LGBTQ ပါပါသေးတယ်ပေါ့နော်ဟိုက queer ပေါ့နော်so facebook ကမကြသေးခင်ကဒီ rainbow react ဆိုတာလေးကိုစပြီးမိတ်ဆက်ပေးလိုက်တယ်ဒီ lgbt ကို support လုပ်နေလုပ်တဲ့အနေနဲ့ so ဒါလေးကို support လုပ်ချင် search box မှာဒါလေးရိုက်အဲ့ကြိုင်ဒီ reaction လေးတက်လာမယ်ပါညာဆိုတော့ထူးထူးခြားခြားလူငယ်လေးတွေတော်တော်များကျွန်တော်တူရတူမတွေစသည်ဖြင့်ကျွန်တော်ဒါကိုရအောင်သွားယူပြီးဒီ react တွေရအောင် like ပြီးတော့ပေးတာကိုတတိထားမိသွားရော so facebook ဒီကျွန်တော်ရဲ့ဒီ tolerance level လို့သူတို့ change ချင်ရင်သူ change လို့ရတယ်LGBT ပေါ်မှာ acceptance level လို့သူပြောင်းချင်ပြောင်းလို့ရတယ်သူပြောင်းပြလိုက်တာပြောင်းလဲပြောင်းသွားတယ်ဆိုတော့ဒါဒီ very surprising fact တခုပေါ့နော်ဆိုတော့အဲ့မတိုင်ခင် Facebook လောက်ခဲ့တဲ့ဟာတခုရှိတယ်လူတတန်းလောက်ကို very terrible content တွေပဲပို့တယ်ဆိုတော့သူရဲ့ news feed ထဲမှာကြီးလာရင်မကောင်းတာတွေကြီးပဲလာတယ်အဲ့ဒီလိုအခြေမျိုးကြလို့ရှင်နဲ့သူတကယ် share လုပ်တဲ့ဟာလည်းမကောင်းတဲ့ဘက်ကိုပို့ပြီးရောက်လာတယ်သူရေးတဲ့စာလည်းအိုက်ဘက်ကိုပို့ပြီးရောက်လာတယ်ဒါကလည်းဆိုတော့ဟို broken window theory ကိုသူတို့က amplify လုပ်ချပြီးတော့စမ်းကြည့်လိုက်တာပေါ့နော်ကျွန်တော်တို့ရဲ့ခွင့်ပြုချက်မပါဘဲစမ်းကြည့်တည်တွက်တော့မှားတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီ theory ကိုသုံးပြီးတော့ကျွန်တော်တို့ကကောင်းတာတွေပဲဟုတ်ပဲအများရန်ပြောနေမယ်ကျွန်တော်တို့ဖြစ်ချင်တဲ့ trend ဘက်ကိုပြောနေမယ်ဆိုတော့ပြောရဲဒီ society တစ်ခုကိုကျွန်တော်တို့နှောက်ပြီးပြောရဲဆိုရဲဟာကိုရှိရင်ကျွန်တော်တို့ကမနှောက်ဖို့လို့ social power လူတွေတော်တော်များများ like ပြောရင်ဆက်စားခြင်းတော့ကိုယ့်ရဲ့ power ကျသွားမယ်။ဒါမှလည်းနောက်ပိုင်းကျရင်ဒါဒီ new norm ဖြစ်သွားမယ်။ norm အစ်စ်ဖြစ်သွားမယ်။ဒါကိုပို့ပြီးလက်ခံလာမယ်။လူငယ်တွေတော်တော်များများလက်ခံလာတယ်လို့မျိုးလက်ခံလာမယ်။ကျွန်တော်ဆိုရင်လည်းအရင်တော့
ဟိုစိတ်ထဲမှာတမျိုးဖြစ်တယ်ဟိုတိတ်ပြီးတော့ဟောင်းဖြစ်လာအောင်ဒါမဲ့ဖြည်းဖြည်းချင်းအဲ့ changes တွေတွေ့လာတော့ okay ဒါမျိုးကတော့ကျွန်တော်တို့ဟိုလက်ခံသင့်တယ်ဆိုရယ် concept လေးရှိရပါတော့ဆိုတော့ဒါကိုလည်းကျွန်တော်တို့ hate speech နေရာမှာလည်း apply လုပ်ပြီးတုံးလို့ရမယ်လို့ထင်တယ်ကျွန်တော်မြင်တာတော့ဒီဟိုဒီ community တခုလုံးနေနေရတော့တဖြည်းဖြည်းနဲ့ပိုကောင်းလာတယ်လို့မြင်တာပဲအဲအထူးဖြင့်ဒီနောက်ပိုင်းမှာကျွန်တော်တွေ့လာတော့ speak out ပေါ့နော်ဟိုအမှန်နာကိုဟိုပြောရတဲ့လူတွေတဖြည်းဖြည်းနဲ့တိုးလာတာမျိုးပေါ့နော်အများသောအားဖြင့်ဆိုကျွန်တော်တို့ဆိုလို့ရှိရင်လည်းဟိုမပြောဘူးပေါ့နော်ဟိုတစ်ဖက်ကမှားနေဆိုရင်တော့ကျွန်တော်တို့ကဝင်ပြီးတော့ထောက်ပြလိမ့်မရှိဘူးဒါမဲ့ဟိုနောက်ပိုင်းဟိုအမုန်းမခံကျင်တာပေါ့ကိုမြန်မာလူမျိုးတွေရဲ့အကျင့်ကအမုန်းမခံကျင်တဲ့ဥစ္စာမျိုးပေါ့နော်အဲ့တော့ဒါမဲ့နောက်ပိုင်းမှာကျွန်တော်တို့အဲ့လိုလူမျိုးတွေတိုးလာတယ်ပေါ့နော်တိုးလာတဲ့အခါကျတော့ဟိုကျွန်တော်ဒီနေ့တဖြည်းဖြည်းနဲ့တော့အဲ community လိုက်ကျွန်တော်ယုံကြည်ရတော့ဟိုတဖြည်းဖြည်းနဲ့တော့ပိုကောင်းလာမယ်လို့အထင်တယ်ဒီဒါမဲ့ကျွန်တော်ရှိမှာစိုးနေတယ်ကဘာလဲဆိုတော့အဲ့လို fan base ပေါ့နော်အဲဟိုကိုကတခုခု fan ဖြစ်သွားတယ်ဆိုလို့ရှိရင်ဟိုတခုခုကြိုက်သွားတယ်ဆိုလို့ရှိရင်အဲ့ဒါဒီအမှန်ပဲဟိုဘယ်သူမစိုးဘယ်ပါလာလာမှားပေါ့နော်အဲ့လူကအမှားကြီးရှောက်ပြောနေလဲအမှန်ပဲဟိုအဲသူ့မကောင်းလို့ပြောရင်လဲအဖွဲဝင်ပြီးတိုက်ခိုက်ဖို့ဝင်မလေးပေါ့နော်အဲအဲ့ဒါမျိုးလေးတော့ဟိုတွေ့နေရသေးရပေါ့နော်တွေ့နေရသေးတဲ့အချိန်မှာဟိုအာ Facebook ပေါ်မှာလဲဟိုငါ့မှာ fan တွေဘယ်လောက်ရှိတယ်ဆိုလို့ရှိရင်ငါပြောချင်တာပြောမယ်ဆိုတဲ့လူတွေကဟိုပုံပြီးများလာပေါ့နော်ဒါကတော့မကောင်းတဲ့ချက်ပေါ့ခုနပြော program window theory လို့မျိုးအဲ့ဒီအချိန်မှာကျွန်တော်တို့ကဒီကိုက fan ဆိုပေမဲ့အဲမကောင်းတာပြောလို့ရှိရင်ဝင်မပြောတာမျိုးပေါ့နော်ကျွန်တော်ပြောဟိုမထောက်ခံဟိုမထောက်ခံကျင်လဲရတယ်ဝင်ပြီးတော့အမှန်ကိုထောက်မပြကျင်လဲရတယ်ဒါပေမဲ့မပြောတာမျိုးဟိုလုံမယ်ဆိုလို့ရှိရင်ဟိုသူ့ကိုစန့်ကျင်တဲ့လူတွေကပို့ပြီးတော့ဟိုပါပေါ့နော်ဒီလုံလို့ရှိရင်သူ့အနေနဲ့လည်းလမ်းကြောင်းပြန်ပြီးတော့တဲ့လာမယ်ပေါ့နော်အဲအဲ့လိုမျိုးပေါ့နော်အဲ့ဒါမျိုးလေးတော့ဟိုရှိသေးတယ်ပေါ့ကျွန်တော်မြင်တာတော့တကယ်တော့ဟိုတိုးတက်တဲ့နိုင်ငံဒီမှာတော့အာဒီ issue တွေကအရင်ကောင်းနေဘာလို့လဲဆိုတော့ဟိုတကယ်လို့တယောက်ကမကောင်းလို့ပြောလို့ရှိရင်ဟိုမကောင်းတာတခုပြောမိတယ်ဥပမာခုနပြောလိုမျိုးကေယိုမျိုးဟိုစတဲ့နေစကားမျိုးပြောမိတယ်ဆိုလို့ရှိရင်ဒါမှမဟုတ်လေ racist ဖြစ်တဲ့စကားလုံးတခုပြောမိတယ်အထူးသဖြင့်ဟိုနာမည်ကြီးတဲ့လူတွေပေါ့နော်ဥပမာpresident trump လိုမျိုးလူတွေကပြောမယ်ဆိုလို့ရှိရင်ဟိုအုံအုံထဝိုင်းပြီးတော့သူမကောင်းပြောကြရတယ်ပေါ့နော်ပြောကြဆိုဟိုတစ်ဖက်ကလူကလည်းဆက်ပြီးတော့မပြောရတော့ဘူးအဲ့လိုမျိုးဖြစ်သွားတယ်အခုကျွန်တော်ရှိမှကြတော့ဥမာwe are သူတို့ပါဆိုလို့ရှိရင် at least stay ထောက်ခံနေတဲ့လူတွေရှိနေသေးတာမျိုးပေါ့နော်အဲ့တော့မကောင်းပြောတဲ့လူတွေဘယ်လောက်ပဲဝင်ပြောဟိုထောက်ခံနေတဲ့လူရှိရဲဝိုင်းဆဲတဲ့လူတွေရှိရဲအဲဆိုတာမျိုးပေါ့နော်အဲ့ဒါမျိုးကြတော့ဟိုဘာမဖြစ်ဘူးပေါ့နော်ဟိုမကောင်းတာကိုတဖြည်းဖြည်းနဲ့ပို့ပြီးတော့ရောက်လာသည်ခုနပြောကောင်းမွန်တဲ့ society ကိုတဖြည်းဖြည်းကူးပြောင်းတဲ့အချိန်မှာဒီတရားလမ်းနှောက်ရက်တွေပေါ့ကျွန်တော်မြင်တော့ကိုညင်းလေးဆက်ပေါ့ကျွန်တော်တို့ကတော့ဟိုကျွန်တော်တို့ဒီ35နှစ်ကိုထွန်းကုနာပြောတဲ့ဟိုတက်တန်းကဥစ္စာတွေကိုကျွန်တော်တို့ကမပြောင်းဟိုပြောင်းတာမပြောင်းတာကျွန်တော်တို့ဒီလောကကြီးထဲမှာပဲဒီ social media တွေပေါ်မှာပဲကျွန်တော်တို့ခုနပြောတဲ့ဟိုတယောက်နဲ့တယောက်ထိန်းချောင်းရင်းနဲ့ contents ကောင်းကောင်းတွေကိုထုတ်ရင်းနဲ့အာတယောက်တယောက်ဖေးမှပြီးသွားလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ပို့ပြီးတော့ emphasize လုပ်ချင်တာက generation ကျွန်တော်တို့အောက်ကကျွန်တော်တို့သားသမီးတွေကလေးတွေအတွက်ပေါ့နော်အားလုံးကပြောလူငယ်တွေကအနာဂတ်ရဲ့ခေါင်းဆောင်တွေဘာတွေပြောတော့တကယ်တမ်းကအဲ့လိုမျိုးမဟုတ်လက်တွေပါဖြစ်နေတာဆိုတော့ကျွန်တော်သမီးလေးဆိုရင်ကျွန်တော်ကနိုင်ငံခြားအကြောင်းတစ်ချောင်းမှာထားနေရနေပြီးတော့ now what ကျွန်တော်တို့ကငငယ်လေးကတောချောင်းတောင်ချောင်းမှာတက်လာတဲ့ခါကျတော့ကျွန်တော်ညီမအကြောင်းတစ်ချောင်းကိုအဲ့ချိန်မှာသူ့ရဲ့ကြောင်းတက်ပြီးတပတ်အတွင်းမှာတရေချောက်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်ပထမဆုံးစကြပထမဆုံးစကြအဲ့ဒီတော့ပြီးတဲ့ခါကျတော့ကျွန်တော်တို့ကဘာသာရေးလူမျိုးရေးဟိုကျွန်တော်တို့မှာငငယ်လေးကတငယ်ချင်းဘာသာပေါင်းစုံတငယ်ချင်းတွေရှိတယ်မျိုးစုံရှိတယ်အတူတူစားတော့နေထိုင်ကြတယ်ဆိုတော့ဟိုကိုချင်းစာစိတ်ဆိုတဲ့ဥစ္စာကကျွန်တော်တို့ကိုယ်တိုင်ခံစားမှုမှသိတာပေါ့နော်ဆိုတော့ကျွန်တော်ရဲ့သမီးရဲ့အကြောင်းနေမှာသူကဘာဖြစ်နေလဲဆိုတော့ကလေးလေးတွေကိုစပြီးတော့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့သူတို့တွေစပြီးတော့တွင်းညတဲ့ဥစ္စာလေးကျွန်တော်တွေ့ရဆိုတော့ကျွန်တော်မကြိုက်ဘူးတကယ်တမ်းကလေဆိုတော့ဟိုကလေးတွေကိုဖះရှိခိုးခိုင်းတဲ့ဥစ္စာမျိုးတွေရှိတယ်အဲ့တော့ကျန်တဲ့ဘာသာဝင်တွေမရှိဘူးလားဆိုတော့ရှိတာဘာလို့ဘာလို့လဲသူတို့တွေကလူ20ရှိတဲ့အတန်းထဲမှာအဲ့ဒီလိုမျိုးဘာသာမတူတဲ့လူ2ယောက်3ယောက်လောက်ရှိနေသူတို့တွေကအပြင်မှာဖယ်ထုတ်တယ်လို့ခံစားရတာပေါ့နော်ဆိုတော့အဲ့ဒါမျိုးကိုကျွန်တော်တို့မဖြစ်စေချင်ဘူးဒါကကျွန်တော်တို့ရဲ့တငယ်ချင်းတွေဒါ35နှစ်အထက်40ကြားထဲမှာဆိုရင်တော်တော်များများကဟို
ဟိုတော်တော်များများသည် decision making level executive level မှာရောက်နေကြတဲ့လူတွေ company ပိုင်ရှင်တွေဒါဟိုဟာတွေဖြစ်နေကြတဲ့ဟာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့ generation အတွက်ကိုပို့ပြီးတော့ဟိုကျွန်တော်တို့ generation ကိုထားလိုက်ပါတော့နောက်ထပ်ကလေးတွေမှာကျွန်တော်တို့ဒီကဘာနဲ့တွားမယ်ဒါ democracy ဆိုတာနိုင်ငံတကာလက်ခံတဲ့အဥ္စာမျိုးကျွန်တော်တို့တွားမယ်ဆိုလို့ရှိရင်ပို့ပြီးတော့ flexible ဖြစ်တဲ့ပို့ပြီးတော့ wide ဟို open minded ဖြစ်တဲ့ပို့ပြီးတော့လူတကာနဲ့ဆက်ဆံနိုင်တဲ့ဒီခုန close society ကိုဥတီမသွားတဲ့အဥ္စာတစ်မျိုးကိုကျွန်တော်တို့ဟိုဝိုင်းပြီးတော့ဟိုဒီပညာရေးနယ်ပယ်ကနေစပြီးတော့ train လုပ်ပေးပါဒါခုနဆရာကြီးပြောရဲဆိုလဲရှိတယ် education ကိုဒီ education map ဖြစ်ဖြစ်နိုင်ငံကို driven လုပ်ဖို့က technology ကဒါအင်မတန်မှအရေးကြီးပါဒီတစ်ခုကပဲချိန်နိုင်ပါဆိုတော့ဒီ social media တွေကျွန်တော်တို့ဒါတွေအားလုံးဒီ platform တွေအားလုံးဒီဒါကျွန်တော်တို့ရဲ့ဟို platform ဟိုပေါ့တုံးရတဲ့ tool စီပါအဲ့ဒါတွေကိုတုံးပြီးတော့ကျွန်တော်တို့ရဲ့ generation တွေအတွက်ဟိုလုပ်ပေးလို့ရှင်ရင်ဖြင့်ကျွန်တော်တို့နောက်တစ်နှစ် generation ကပို့ပြီးတော့ open minded ခုနကတွားနေတဲ့ဥစ္စာကတော့ပိုကောင်းနေတယ်ဒါပေမဲ့ပိုစနစ်ကျပြီးတော့ပိုလူမျိုးဘာသာပေါင်းစုံနေနိုင်တဲ့တကယ်နာမည်တသက်မဟုတ်ဘဲနဲ့တကယ်ဟိုအဲ့ဒါအတိုင်းကျင့်သုံးနေတဲ့နိုင်ငံတကာနိုင်ငံဖြစ်လာဖို့ဆိုတာဒီကလေးတွေကနေစလုပ်ရမယ်လို့ကျွန်တော်ဟိုဟိုအကြံပေးချင်ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ question ပေါ့နော် floor ကိုကျွန်တော်တို့ open လုပ်ချင်ပါတယ်ရှိမယ်ဆိုလို့ရှိရင် question အသုံးခုလောက်ပေါ့နော်ဆရာကြီးဟုတ်ကဲ့ကျွန်တော်အဲ့ဒီအကြောင်းအရာတစ်ခုပေါ့နော် issue တစ်ခုကိုဆွေးနွေးကြပါတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော် Facebook မှာသုံးနေတဲ့စကားလုံးလေးပေါ့ usage လေးပေါ့အထူးဖြင့်ကျွန်တော်ဗမာပြည်မှာနော်ဒီဗမာလူမျိုး Facebook user တွေသုံးနေတဲ့ usage လေးပါအဲ့ဒါဘာလဲဆိုရင်အများလည်းသိကြမှာကိုကြီးဆိုရင်ကွီးညီမလေးဆိုရင်ဟာလေညီခလေးဆိုခေးဒီအသုံးလုံးတွေကစာပြီးပေါ်ခါစားကျွန်တော်ဘုံဝင်မကြောက်ရဘာလို့ကျွန်တော်မြန်မာစာအရေးသားပေါ့နော်သုံးနှုံး usage ကိုဖျက်ဆီးတယ်လို့ထင်တယ်ဒါပေမဲ့နည်းနည်းလေးကြာလာခါကျအများစုကလည်းသုံးလာတော့နော်အထူးဖြင့်မှာ journal တွေစာဆောင်တွေပါပါအဲ့ဒီစကားလုံးတွေသုံးလာပါတယ်နောက်ဆုံးဘယ်လိုဖြစ်လဲကိုကိုတိုင်ရတော့မှဥပမာကွီးဖြိုးဆိုတဲ့စကားလုံးလိုက်ပြီးတော့သုံးမိတယ်နော်ပထမဆုံးကတော့ဘုံဝင်မကြောက်ပါဗျာဘာလို့ကျွန်တော်မြန်မာစာရဲ့အရေးသားတစားပါညာအကုန်လုံးဖျက်ဆီးလို့ဖြစ်တယ်အဲ့တော့ကျွန်တော်ဒီ panelist တွေကိုဆွေးနွေးကြတာအဲ့လို term စေးစားဒါခင်းတဲ့အညီပေါ်လာတယ်ပဲပြောပြောပါတော့လက်ခံသင့်လားလက်မခံသင့်ဘူးလားဟုတ်ကဲ့ကြည့်လို့လက်ခံသင့်တယ်ဆိုရင်တော့ကျွန်တော်တစ်ခုလေးပေါ့နော်ဟိုဥပမာ US တို့ UK တို့မှာခုနလို terminology လေး term အစ်စ်လေးတစ်ခုပေါ်လာပြီသုံးတဲ့လူတို့သတ်မှတ်ထားရရှိတော့ကျွန်တော်မေ့နေတယ်ဘယ်နှသန်းဆိုလဲမသိလက်ခံလာပြီဆိုရင်သူက dictionary မှာအဲ့ဒီ term ဆိုထည့်ပေးတယ်ခင်ဗျအဲ့တော့ဗမာပြည်မှာဘယ်လိုဖြစ်တယ်လဲဆိုတာလေးဆွေးနွေးပေးပါဆရာဟိုလေ Godai ဆိုတဲ့ dictionary လေးရှိပါတယ်ဟို D terms တွေမကောက် terms အသစ်တွေအကုန်လုံးအဲ့ဒီမှာဟိုဥစားထည့်သွင်းထားပါတယ်ဆိုင်းဆိုင်းခံလိုက်ရလဲ rap တစ်ချင်းနဲ့မှာအဲ့အကြောင်းလေးကိုထည့်ပြောသွားတာရှိပါတယ်ဒီ new slangs လေးပေါ့နော်ဒါပေမဲ့ specifically qui တို့ညေးတို့ဟာ out of necessity ပေါ်လာတာဒီကျွန်တော်တို့ဒီတန်း40တော့လူက Facebook ပေါ်တက်လာတဲ့အခါမှာသူတို့က digitally literate မဟုတ်ပါဘူးတက်နိုင်လောက် Facebook ကို typing ကိုအများကြီးမရိုက်ချင်ပါဘူးဆိုတော့ညီလေးအစားညေးရနှလုံးထဲနဲ့ပြတ်ပါတယ်ဆိုတော့အကိုကြီးအစား꽌ရအလုံးထဲငယ်နဲ့ပြတ်သွားပါတယ်ပြတ်သွားတော့တိုးတိုးလေးနဲ့သူတို့ရေးချင်တဲ့ out of necessity ပေါ်လာတာပေါ့နော် Facebook ကတစ်ခုခုကို amplify လုပ်တတ်ပါတယ်ဆိုတော့ဒါလေးကို तू က amplify လုပ်လိုက်တော့အသုံးတဲ့လူဝုံငနဲ့များသွားပြီးတော့ကျွန်တော်တို့စတွေ့တွေ့ချင်းဆရာပြောသလိုတစ်မျိုးဖြစ်ပြီးတော့နောက်ပိုင်းကျတော့ဒါကိုလက်ခံလာရတယ်ပေါ့နော်ဆိုတော့ဒါလေးတွေကကျွန်တော်တို့က localize လုပ်တဲ့ဟာအပြင်ဒီဟို transcend လုပ်တဲ့ words တွေပေါ့ဆိုတော့ refrigerator ကိုကျွန်တော်တို့ကရေခဲတစ်တာလို့ခေါ်တယ်ပထမဆုံးအချိန်ရေခဲတစ်တာဆိုပြီးကြားရတဲ့အခါမှာစိတ်ထဲမှာတမျိုးဖြစ်လာမယ်နောက်ပိုင်းကျရေခဲတစ်တာရေခဲတစ်တာ normal လေးဖြစ်တယ်လို့ပေါ့ဆိုတော့ကျွန်တော်တို့ကလက်ခံသင်တို့လည်းမြင်တယ် progressive ဖြစ်တယ်လို့လည်းမြင်ပါတယ်ဆိုတော့ဒီအရမှာပဲကျွန်တော်တို့က evolve ဖြစ်မယ် progress ဖြစ်မယ် change ဖြစ်မယ်ပေါ့ဆိုတော့လက်ခံသင်ပါတယ်ကျွန်တော်နည်းနည်းဖြည့်ချင်တာပေါ့နော်ကျွန်တော်ဒီနေ့က7 minute တခုမှပြောရင်းနေပေါ့နော်ဒီ digital economy digital transformation ကိုဘယ်လိုပြောင်းလဲဆိုတာပြောကြတယ်အဲ့တော့စကားပြောရင်းနေကျွန်တော်တို့နာမည်ပေးထားတာတခုကအစမှာတော့ရေခဲတက်တာကဲတူပဲနည်းနည်းထောက်ပါလိမ့်မယ်နော်သူကဘာခေါ်လဲဆိုတော့ဓာတ်ပြောင်းဓာတ်ပွားလို့ခေါ်တယ်နော်ဓာတ်ပြောင်းဆိုတာ digital transformation
နော် debt war ဆိုတာ digital economy တဲ့အဲ့တော့ကျွန်တော်ကမေးတယ် why ပေါ့နော်ဒါအစပါထောက်နေတော့ဆိုအဆင်ပြေလိမ့်မယ်တဲ့ကျွန်တော်ဟုတ်ရလားမေးတော့ကျွန်တော်မေးဆွေကဘာပြောလဲဆိုတော့ဟာကျွန်တော်တို့မြန်မာတွေရတဲ့ဘာခေါ်မှမသိအရှိက debt ကိုထည့်လိုက်တယ်မယုံရင်ကြည့်လေတဲ့ကျွန်တော်တို့ဟော debt ရှင် movie ကို debt ရှင်ခေါ်တယ်ကျွန်တော်တို့ photograph ကို debt ပုံလို့ခေါ်တယ်နော်ဟာဒီ battery ကိုကျွန်တော်ခဲလို့ခေါ်တယ်နော်အဲ့တော့ဒီ x-ray ကို debt man လို့ခေါ်တယ်အဲ့တော့ကျွန်တော်တို့အစမှာတော့သူတို့ထောက်နေမှာပဲအခု debt bond debt bond debt ပွားကိုတွေးတဲ့အခါမှာကျွန်တော်အခုတော့လောလောဆယ်မှာတော့ထောက်နေပြီမြေကဲတာကဲလို့ဖြစ်ပေမဲ့ဒီချိန်မှာတော့ကျွန်တော်တို့အဆင်ပြေသွားမယ်ထင်ပါတယ်เนาะဟုတ်ကဲ့အဲ့တော့နောက်ထပ် question တစ်ခုလောက်ပေါ့เนาะဆရာဒီပြီးတော့နောက်ကကျွန်တော်တို့ mask နဲ့ဟုတ်ဟိုကျွန်တော်ဇော်ထပ်ပါဟိုကဆရာကြီးခင်ဟိုကျွန်တော် comment လေးပါကျွန်တော်ဒီကိစ္စကိုလည်းဟိုမီဒီယာတွေကဒီကုနာစလုံးကိစ္စတွေကိုလည်းဟိုကျွန်တော်မြန်မာစာနဲ့ပတ်သက်လို့စိတ်ဝင်စားလို့ပါခင်ဟိုကဟိုစလုံးအစ်စ်တွေပေါ်တယ်ဆိုတာဒါ trend ပါကျွန်တော်တို့ကျွန်တော်အယူဆတော့ဒါလက်ခံတင်လားလက်မခံတင်လားဆိုတာထက်ကိုလက်မခံလို့လေမရဘူးလို့ကျွန်တော်မြင်ပါတယ်ဟိုကျွန်တော်ယူဆပါဥမာကျွန်တော်ယခုဆိုတဲ့စလုံးကျွန်တော်သိတယ်နော်ယခင်ဆိုတဲ့စလုံးကျွန်တော်သိတယ်နော်ဆိုတော့ယခေါင်ဆိုတာဘယ်သူသိလဲဒီလက်ဒီထဲမှာယခေါင်ဆိုတဲ့စလုံးသိလားသိလို့တရားမှမရှိဖြစ်နေယခေါင်ဆိုတာယခင်ထက်နည်းနည်းပိုပြီးရှေးယခင်အရန်ကြတဲ့ဟိုရှေးတုန်းကယခင်ကိုယခေါင်လို့ခေါ်ပါတယ်တကယ်ဆိုင်သုံးနှုံးဒီဟိုရှေးတော့အသုံးနှုံးဘတ်အဲ့အသုံးနှုံးလူတွေသုံးနေပြီးပျောက်သွားတာမဟုတ်ဘူးတကယ်ကိုပျောက်သွားပြီကျွန်တော်သိတော့မသိကြတော့ဘတ်ရခောင်ဆိုတာ it's in the dictionary ကျွန်တော်လျှောက်ရှာရင်လည်းဟိုတိုက်တိုက်ဆိုင်ဆိုင်သွားတွေ့မိလို့သတိပြုမိတယ်ဟဲ့ဒီလိုပဲဒီ this ဟို one hour တော့ gone hour တော့ဘာလို့ဆိုတာလဲဒါ it's slang လူတွေသုံးတယ်ရုပ်ရှင်တွေလူတိုင်းလူညီဝါသုံးနေတယ် but official တရားဝင်legal document the official document မှာတော့သုံးလို့ဘယ်တော့မှဟိုဘယ်တော့မှနှီးပါလောက်ထိ now a few centuries လောက်ထိအောင်မှလက်ခံဖြစ်မှာမဟုတ်ပါဘူးကျွန်တော်ကွေးတွေခေးတွေဆိုတာလဲကျွန်တော် official document တွေမှာဘယ်တော့မှလဲသုံးပြမှာလဲမဟုတ်ဘူးလို့ထင်ပါတယ်အဲ့ဒါပါပဲခင်ကျေးဇူးပါကိုဆိုတော့ကျွန်တော်နည်းနည်းမေးချင်တာပေါ့เนาะပြန်မေးချင်တာကျွန်တော်တို့ motor pike ဆိုတာဘယ်ကလာလဲပေါ့เนาะ car ဆိုတာသိတယ်အင်္ဂလိပ်စာဘူဒာယုံဆိုတာကျွန်တော်တို့ဘယ်ကလာလဲပေါ့เนาะအဲ joke aside ပါအဲ့တော့ကျွန်တော်တို့ last statement နေနဲ့ကျွန်တော် speaker တယောက်ချင်းစီကိုကျွန်တော်တို့ပြောဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဖိတ်မခေါ်ခင်ကျွန်တော်ပုံမှန်တော့ panelist တွေနဲ့ကိုက moderator ဆိုတော့ပြောခွင့်မရှိဘူးပေါ့เนาะဒီနေ့ညနေစီးခိုးပြီးတော့ကျွန်တော်တို့နောက်လာမယ့် panel အတွက်ကိုကျွန်တော်နည်းနည်းလေးမေးချင်တာတစ်ခုပေါ့เนาะကျွန်တော်တို့ကအခုအမှန်ပါတယ်ကျွန်တော်တို့အခုအရန်ခစ်စားတဲ့ဥပဒေတစ်ခုရှိတယ် 66D ပေါ့နော်အဲ့တော့ဆရာဦးမင်းတိစားတို့လည်းရှိတယ်အဲ့တော့သူကတော့ defamation ခေါ်တဲ့ Facebook ပေါ်မှာကျွန်တော်တို့ကတစ်ခုခုပြောလို့ရှိရင်အတေးဖြတ်မှုနဲ့เนาะတရားဆွဲတဲ့ဥပဒေတစ်ခုပေါ့နော်ဒါဒီမှာကျွန်တော်တို့ကဒါလည်းဟိုပေါ့အရန်ခစ်စားနေကြပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဘဝင်မကြတာတစ်ခုကနောက်ပန်းနယ်မှာဖြည့်စီချင်တာတစ်ခုကတော့သူ့ကိုအပြစ်ရှိမရှိစစ်တောင်မစစ်ဆေးပဲနဲ့ဘာဖြစ်လို့ဖန်ခွင့်ရှိတာလဲဆိုတဲ့အကြောင်းတစ်ခုပေါ့နော်ကျွန်တော်တို့ထိမ့်သိမ့်မှုလို့ရဆိုတာမှန်ပါတယ်ဒါပုံမှန်တော့တခြားနိုင်ငံတွေမှာကျွန်တော်တို့ကနော်အသေးဖြတ်မှုဆိုတာတယ်မမှုနဲ့ကင်ထွေတဲ့အတွက်သူကတရားဆွဲတယ်တရားရင်ဆိုင်ပြီးအပြစ်ရှိလို့ရှင်သူ့အရေးယူတယ်ပေါ့နော်တစ်ဖက်ကလည်းကျွန်တော်တို့ကခုနကနော်ကျွန်တော်နာမည်မတက်ချင်ပေမဲ့တချို့ဆရာတော်တို့ပြောတဲ့ပုံကိုယ်တွေတချို့လူပုံကိုယ်တွေကမဟုတ်တာတွေအရန်လုံနေတယ်ကျွန်တော်တို့ရဲ့စိတ်လုံးညီညွတ်မှုတိကျစေတဲ့ဟာလုပ်ပြီမယ်။ဘာကြောင့်သူတို့အပြင်းမလမ်းလျှောက်သွားလို့ရနေသေးလဲ။ဆိုတော့မိကုံပေါ့နော်။ဒါလေးကိုကျွန်တော်တို့ကဆိုရှယ်မီဒီယာကျွန်တော်တို့ပန်နယ်ကတစ်ဆင့်ကျွန်တော်နောက်ပန်နယ်ကဆရာမတွေကိုကျွန်တော်တို့မေးချင်ပါတယ်။အဲ့တော့ဒါလေးကျွန်တော်မေးပြီးသွားတဲ့အခါမှာကျွန်တော်ရဲ့ panelist တွေကိုနော်ဒီနောက်ဆုံးပေါ့အမှားစကားလေးပေါ့နော်။နောက်ဆုံးဆိုတာဒီပန်နယ်ရဲ့နောက်ဆုံးပြောတာပါ။ Okay ။အဲ့တော့ဗာများကျွန်တော်တို့ဘသူအစိုးရဖြစ်ဖြစ်စီပြည်သူဖြစ်ဖြစ်စီကိုကိုဖြစ်ဖြစ်ဘာအချမ်းပေးခြင်းလဲဘယ်လိုမျိုး message ကြီးပေးခြင်းလဲဆိုတာလေး share လုပ်ပေးပါကျွန်တော်တို့အားလုံးအခုဆွေးနွေးဖြစ်တဲ့ဟာတွေအားလုံးတိတ်ချကြီးလိုက်ရင်တော့ဟိုဒီနေ့ခေတ်ဟို Facebook လို့ social media ပေါ်မှာ main problem က quality content မရှိတာပေါ့နော်
digital black hole ဖြစ်သွားတယ်ပေါ့နော်ရှိပေမဲ့ဘာလို့လဲဆိုတော့ဒီ content က discoverable မဖြစ်ဘူးပေါ့နော် shine facebook ကဖျောက်တာတယ် तू ကကြော်ညာနေပတ်စံရချင်တော့ဘူးဒါကိုလောလောကူကူတွေးလို့ရှိရင် तू ကြော်ညာပတ်စံမရတော့ဘူးဒါကိုလူတွေရှိများများပွားစေခြင်း तू sponsored ad အနေနဲ့ push လုပ်ပါဆိုရဟာပေါ့နော်ဆိုတော့ကျွန်တော်တို့ကဒီဟိုဟာကြီးတွေကနေလွတ်မြောက်ထွက်သွားအောင်ကျွန်တော်တို့လုပ်ဖို့လိုတယ်ပေါ့ဟုတ်ဖို့လိုရဲဆိုတော့ content creators တွေက Facebook platform တစ်ခုတည်းပေါ်မှာပဲ content create မလုပ်ဖဲနဲ့တခြားသော platform တွေပေါ်မှာ create လုပ်ပြီးတော့ဒီပေါ်မှာပြန် share တဲ့ဟာမျိုးလေးတွေကျွန်တော်ကစပြီးတော့ကျင့်သုံးမယ်ဆိုလို့ရှိရင် quality content စတက်လာတဲ့လူလျောက်ပေါ့နော်ဟိုကျန်တဲ့ဟာတွေကတူတူကြသွားမယ်။နောက် Facebook လက်ထက်မှာကျွန်တော်တို့ရဲ့ mindset ကို change လုပ်နိုင်တဲ့ tools ပေါင်းမြောက်များစွာတော့ရှိတယ်။ဆိုတော့အဲ့ဒါတွေကိုလည်းတို့ကတစ်ဖက်ကနေတုံးတာတော့စတုံးနေပြီ။ကျွန်တော်တို့ဘက်ကလည်းစပြီးတွန်းလိုက်မယ်ဆိုလို့ရှင်တော့အများကြီးညော့သွားမယ်။နောက်ပြီးခဲ့တဲ့နှစ်နှစ် panel တစ်ခုတော့ကျွန်တော်ပြောပြတာရှိပါတယ်။အဲ့တော့ Facebook တော်တော်ကြီးကိုဆိုးပါတယ်။ဘာလို့ဆိုးလဲဆိုတော့ Facebook မှာရှိတဲ့လူကြီးကနည်းနေသေးလို့ Facebook ကကျွန်တော်တို့မြန်မာနိုင်ငံကြီးပေါ်မှာကျင်းမုံတစ်ခုကဲတော့မဖြစ်သေးဘူး။ဘာလို့ဆိုလူဆုံအောင်မရောက်လာသေးဘူး။လူဆုံလာပြီဆိုလို့ရှင်တော့ကျွန်တော်တို့ရဲ့ငွေကိုဗီဇပေါ့နော်။ရင်ကျေးပါတယ်ဆိုတဲ့ဟာတိမ်မွေးပါတယ်ဆိုတဲ့ဟာလေးတွေကပြန်ပြီးတော့ရှောင်ပြန်ဟတ်လာမယ်ပြန်ပြီးတော့တက်လာမယ်ပေါ့ဆိုတော့ real name ဆိုပဲသုံးဝင်ပြုတဲ့အခါမှာကျွန်တော်တို့ကရှောင်ပြန်တက်လာမယ်ဆိုတော့တရားရောက်ဒီမကောင်းတဲ့ဟာလောက်နေတယ်ဆိုလို့ရှင်အကဲကြီးဒါ real name မဟုတ်လို့ရှင် fake account ဆိုရယ် report တို့ဒိန်းဆိုကျွန်တော်ဝိုင်းထုတ်လိုက်လို့ရှင်ကြာသွားမယ်ပေါ့နော်နောက်စကားပြောလို့ content တော့ကျွန်တော်တို့ဟိုဦးစားပေးပြီး quality content စီအမြဲထုတ်ဖို့လို့ဒီမှာဒီနေ့ဒီပွဲကိုလာခဲ့တယ်ဆိုရင်ပွဲနဲ့ပတ်သက်တဲ့ဟိုဟာလေးကို share လုပ်လိုက်ရင်ကိုမိတ်ဆွေတို့ကဒါလေးကိုဖတ်မိသည့်အတွက်တခြားဟာဖတ်เสียသူ့မှာအချိန်ရော့သွားပြီဆိုတော့ကျွန်တော်တို့လိုချင်တဲ့ဘက်ကိုကျွန်တော်တို့ဆွဲခေါ်လို့ရပါတယ်အဓိကအဲ့ဒီပြောချင်တာဒီ social media ဆို Facebook ကြောင့်ဖြစ်တော့ဒီ Facebook ကဒီ digital black hole ဖြစ်နေတာကျွန်တော်တို့တိုင်ပြီးအတွက်အရန်ရန်ဟိုနစ်နာနေပါတယ်ဘာလို့လဲဆိုတော့သူ့ရှိမှလူတိုင်းသူ့ရှိမှပဲတင်ကြမှာပဲအဲကျွန်တော်လည်းတင်ပါတယ်ဟိုဟို share တာတော့မဟို video youtube မှာတင်ပြီး facebook မှာသွား share တာ ਨੇ facebook မှာ video တင်တာ ਨੇ reach ကတခြားစီပဲခြားစီပဲဆိုတော့လူတိုင်းကတော့အဲ့လို तू ကလည်း तू ရှိမှာတင်အောင် तू လုပ်မှာပဲဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ဒီဖြစ်နေတဲ့ဒီ black hole ဖြစ်နေတဲ့ဥစ္စာကိုအားလုံးသိအောင်ပညာပေးဖို့လိုပါတယ်ဘာလို့လဲဆိုတော့ content creator တွေကနည်းနည်းဟိုပါပေါ့နော်တတိမထမိတာမျိုးတွေဖြစ်တယ်အဲ့တော့တိုင်းပြည်တွေအရင်နဲ့တော့ပါကျွန်တော်ဒီကာချာနဲ့ပတ်သက်ပြီးတော့ပဲရှာရှာတခြားပဲ information နဲ့ပတ်သက်ပြီးတော့ပဲရှာရှာရှိသမျှဟာတွေအကုန်လုံး Facebook ပေါ်မှာပဲတင်မယ်ဆိုလို့ရှိရင်တိုင်းပြည်ရဲ့ identity ကနောက်ကျန်ပျောက်ထွက်သွားဖို့တောင်ရှိပါဒီ digital ပေါ်မှာဆိုတော့ဒါလေးကိုတတိထားဖို့အရင်အရေးကြီးတယ်လို့ထင်ပါတယ်ကျွန်တော်အနေနဲ့ကတော့ဟို quality content ဆိုတဲ့ဥစ္စာကိုအသားပေးခြင်းပါတယ် quality content ဆိုတာက commercial ဘဖြစ်ဖြစ်ကျန်တဲ့ဥစ္စာပဲပြန်တဲ့ any kind of content ပေါ့နော်ရုပ်အသံဆိုတော့ဒီဘက်မှာတော့ MMS နဲ့ပတ်သက်နေတဲ့အခါကျတော့တော်တော်များများစီးပွားရေးလုပ်ငန်းရှင်တွေကကျွန်တော်မြန်မာပြည်မှာကျွန်တော်ကိုယ်တိုင် television ကလာတဲ့အချိန်မှာနောက်ပိုင်းအစီအစဉ်ကိုမကြည့်ဖြစ်တော့ဘာလို့လဲဆိုတော့အဲ့ကြော်ညာရင်းနဲ့ပဲပြည်နေတာဆိုတော့ကျွန်တော်နိုင်ငံသားမှာ media အဲ့လိုမျိုးမဟုတ်သူကတစ်စက္ကန့်ပဲဖြစ်ဖြစ်10စက္ကန့်ကြော်ညာ immediate ထိရောက်အခုဥစ္စာပတ်စံပေးပြီးတော့ဒီကွန်ပျူတာရောင်းလို့မှုတခုတွေနဲ့အဲ့ကြော်ညာတွေအကုန်လုံးကကျွန်တော်တို့ရဲ့ဒီ content တွေပေါ်မှာအကုန်လုံးဖုံးလွှမ်းနေအဲ့တော့အဲ့ content တွေဖုံးလွှမ်းနေတဲ့ဥစ္စာကကျွန်တော်တို့စားသုံးသူကိုတကယ်ကောဆွဲဆောင်မှုဒီကြော်ညာတွေကဆွဲဆောင်မှုရှိရလားဆိုတဲ့ဥစ္စာကကျွန်တော်သုံးသပ်တဲ့မှာနိုင်ငံတကာမှာအဲ့လိုမျိုးဥစ္စာမဟုတ်တော့မြန်မာပြည်မှာအခုက television ပေါ်ကကြော်ညာကနှောက်ရက်လုတ်ခဲ့တဲ့ကြော်ညာတွေအကုန်လုံးကအခုက online ပေါ်အထိပါလိုက်ပြီးတော့အင်မတန်မှအနှွားကြီးဖြစ်နေတာဖြစ်လာတာကိုတွေ့ရပါတယ်ဒါပေမဲ့အဲ့ဓာရီအားလုံးကနိုင်ငံသားမှာတော်တော်ကြီးကိုဟိုတိတ်မရှိတော့တဲ့ဟာတွေပါဆိုတော့ကျွန်တော်တို့ဒီနိုင်ငံတကာနဲ့တွားမယ်ဆိုလို့ရှိရင်လဲ quality content ဖြစ်ဖို့အတွက်လိုချင်တဲ့ပတ်စံရဖို့အတွက်မိနစ်အများကြီးထားပါတော့တနာရီမှာ10မိနစ်ကြော်ညာထည့်မယ်ဆိုတဲ့အဥ္စာမျိုးတွေတို့เนาะဟို content list တစ်ခုပေါ်မှာအရှိနဲ့အနောက်မှာဟိုဟာလုတ်လိုက်မယ်ဆိုတဲ့အဥ္စာမျိုးတွေအစား very creative နီးနဲ့ကျွန်တော်တို့လုတ်လို့ရတဲ့ဥ္စာကြီးရှိပါတယ်ဒါမျိုးဥ္စာဆိုရင်လိုချင်တဲ့ပမာဏကိုလဲကျွန်တော်တို့ရနိုင်တယ်လို့ကိုယ့်ရဲ့ quality ရှိတဲ့ content လေးရလဲဒီဟာတွေကြောက်မေးမိန်မသွားပါဘူးအဲ့ဒါလေးကိုတော့ကျွန်တော်ဟိုဖြစ်လာစေချင်ပါတယ်တိုက်လဲတိုက်တွန်းပါတယ်ခင်ဗျအကျေးဇူးတင်ပါတယ်ကဲခုလိုပြပြဆုံဆုံဆွေးနွေးပြတဲ့စိတ်ဝင်စားအောင်ဆွေးနွေးပြတဲ့ကျွန်တော်ညီလေးဆရာ၃ယောက်ကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီနေ့စကားဝေးလေးကိုဒီမှာရောက်ခင်ပေးပါကျေးဇူးတင်ပါတယ်